စိတ်အလုတ်လုတ်တဲ့အခါမှာကိုကထိန်လေလေသူကပြေးလေလေအိုးသူတော်ကောင်းတို့သူပြေးတတ်တာမဟုတ်ပါလေကိုကထိန်မှတရားထင်ပြီးတော့ထိန်လေလေသူကပြေးလေလေသဘောပေါက်လားမသိဘူးဒါအရေးကြီးတယ်ဟုတ်လားတကယ်တရားအလုတ်အားထုတ်တဲ့အခါဝိပဿနာဘာလို့မဖြစ်တာလဲလို့သိအောင်ပြောပါသည်ကိုထိန်လေလေသူမှပြေးရိုးထုံးစံမရှိဘူးဟိုရောက်တယ်ဒီရောက်တယ်ဟိုသွားတယ်ဒီသွားတယ်အဲ့ဒီအထင်းနေနဲ့မသွားအောင်ထိမ့်မသွားအောင်ထိမ့်လေလေအဲ့ဒီဟာတွေကသွားလေလေထင်ညလေကုန်ဤတကယ်တမ်းကြတော့အာယုံနဲ့စိတ်နဲ့ဆုံးအာယုံလည်းမရှိစိတ်ဆိုတာအဝေးကိုမသွားအနာမနေဆိုတာအနီးမနေတာမဟုတ်ဘူးဘယ်တော့မှအနာမနေဘူးဖြစ်ပြီးပြက်ဖြစ်ပြီးပြက်ဖြစ်ပြီးပြက်တစ်ချက်ကမှအနာမနေဘူးပြောတာဟုတ်လားသူတို့ထင်ထားတာကဘာလဲလေအနာမနေဆိုကိုနာမနေဘူးထင်နေတာသဘောပေါက်လားမသိဘူးခုပြောတာဒူရင်ကမန်အဝေးအရက်မသွားတတ်လဲဝေးရအာယုံယူနိုင်တုံးသဖြင့်ဒူရင်ကမန်အမိရထတော့သားရေသမီးရေစီးပွားရေတွေနဲ့ကိုစိတ်နဲ့ကိုကိုမနေနိုင်တဲ့အခါလောကလူလောကမှာနေကြတဲ့ပုဂ္ဂိုလ်တွေဟာကိုစိတ်နဲ့ကိုကိုနေနိုင်တာအလွန်ရှားပါတယ်ဟုတ်လားအပြစ်မပြောပါဘူးအဲ့ဒါလို့များကိုစိတ်နဲ့ကိုကိုမနေနိုင်တဲ့ကိုယ်စိတ်နဲ့ကိုယ်ကိုမနေနိုင်တဲ့အခါဘယ်နဲ့ဖြစ်နေတာလဲဆိုဟိုရောက်ဒီရောက်ဟိုသွားဒီသွားထင်၍နေကြလေကုန်ဤတကယ်မဟုတ်တကယ်တမ်းကြတော့ညံနဲ့တတိနဲ့ကြည်နိုင်သည်ရှိသောကိုယ်စိတ်ကလေးကအနာမနေအနာဆိုတာကိုနာမနေတာလားတစ်ချက်ကမှမနာတာလားပရမတ်သဘောကတစ်ချက်ကမှမနာဘူးသဘောပေါက်လားမသိဘူးသားရေသမီးရေစီးပွားရေလောကီရေရတွေနဲ့ပညာရေကြီးပွားရေတွေနဲ့အလုရှုပ်နေတာကိုမပြောလို့အပြစ်မပြောလို့မိမိတို့နေတာကိုကရှုပ်တဲ့လောကထဲမှာနေတာကိုဟုတ်လားဒါပေမဲ့ရှုပ်တဲ့လောကထဲမှာနေပြီမဲ့ तू ရင်တိုင်းကိုမရင်နဲ့နေ तू လှုပ်တိုင်းကိုမလှုပ်နဲ့နေဟုတ်လားဘာလေးနဲ့ငြိမ်နေမဲ့ညံလေးနဲ့ငြိမ်ဘာလေးနဲ့ငြိမ်ရမှာလဲညံလေးနဲ့ငြိမ်လိုက်စမ်းပါဘာညာနဲ့ညင်လိုက်မှလဲဆိုရင်ဘ ഹു တုတညံနဲ့အ ਨੇ ဆုံးညင်လိုက်စမ်းမှဘ ഹു တုတညံဆိုတာကအခုသိသွားပြီစိတ်ဆိုတာဟိုလွင်ရောဒီလွင်ရောမရှိပါဘူးထုံးစံမရှိဘူးဟုတ်တယ်မလားလွင်ရောထုံးစံမရှိသွားရောထုံးစံမရှိပါလေအဲ့ဒါကိုထင်းနေတာကကိုအမဒူရင်ကမန်ဧကဇာရံဧကဇာရံတစိတ်ချုပ်လက်တစိတ်ဖြစ်၍စိတ်ကလေးတစိတ်ဖြစ်ပြီးတဲ့ကောင်လေးပါလဲချုပ်သွားနောက်တော့ပါလိုက်လဲဖြစ်လာဧကဇာရံတစိတ်ချုပ်လက်တစိတ်ဖြစ်၍စင်းစစ်ကွဲပြတပါးတဲ့သာလက်လေတထသောစိတ်တန်အာယုံတောင်းပြောင်းအကြောင်းကြောင့်ကြောင့်ဆိုးကောင်းနှသွဲဆန်းကျဲသောစိတ်ကိုစိတ်ဆိုတာတစိတ်ဖြစ်ပြီးချုပ်တစိတ်ဖြစ်ပြီးချုပ်အဝေးလည်းမသွားအနာလည်းအနာမနေတာဆိုကိုနာမနေတာလားအနာမနေတာလားအနာမနေအာမနေအနာမနေအာမနေအနာမနေအာမနေဟုတ်လားအိုသူတော်ကောင်းတို့ညံလေးနဲ့အာယုံပြုတ်ကြည့်လိုက်စမ်းမဒီယုတ်ဒီနံဒီခန္ဓာတွေတစ်ချက်ကမှအနာမနေအခုစိတ်အကြောင်းပြောနေတော့ကိုယ်စိတ်ကလေးအနာမနေဧကစားရံတစိတ်ချုပ်လက်တစိတ်ဖြစ်၍စင်စစ်ကွဲပြတပါးတဲ့သာလှင့်လေတထသောစိတ်ဆိုတာအဲ့ဒီသဘောလေးပဲဖမ်းလို့လည်းမရဘူးချုပ်လို့လည်းမရဘူးတစိတ်ချုပ်တစိတ်ဖြစ်တစိတ်ချုပ်တစိတ်ဖြစ်ရှေ့ကချုပ်သွားအဲ့ဒီချုပ်သွားတဲ့အတွက်ကြောင့်မဲအဲ့ဒီကနတ်ထိပစ္စည်းနဲ့ကျေစုပြုရင်နောက်ကဘာလဲဖြစ်လာရောအဋ္ဌပစ္စည်းနဲ့ဟုတ်လားအဲ့ဒီသဘောလေးကိုသာမြင်လိုက်စမ်းမှအဲ့ဒါလို့မြင်ဖို့ကလဲပဲခုတရားနာနေတဲ့သူတွေမကြည်ပင်မြင်ဘူးလားမြင်ဘူးတယ်နော်တွေ့ဘူးတယ်နော်မကြည်ပင်လို့တွေ့လိုက်တဲ့အခါမှာမကြည်ပင်မဲလို့သိတာသည်မြင်တဲ့အခါနဲ့သိလိုက်တဲ့အခါနဲ့ဘယ်လောက်ကြာလက်တက်ဖြစ်ကိုစိတ်ပေါင်းဘယ်လောက်ဖြစ်သည်ကရေတသိန်းလို့ပြောသည်အဲ့ဒီမကြည်ပင်ကိုမကြည်ပင်ရင်လို့သိဖို့ဟာစကြည့်ကလေးကစိတ်ဝิญဉင်ပေါင်းဘလောက်ဖြစ်သွားတယ်လဲဆိုရင်စိတ်ဇောပေါင်းဘလောက်ဖြစ်သွားတယ်လဲဆိုရင်အရွက်လဲမြင်သည်အကိုင်းလဲမြင်သည်အခက်လဲမြင်သည်အပွေးလဲမြင်သည်အယောင်းလေးလဲမြင်သည်အရွက်ကလေးတွေတစ်ခုစီတစ်ခုစီလဲမြင်သည်အကုန်လုံးပေါင်းထားတာလဲမြင်သည်မကြည်ပင်တပင်လုံးကြီးကိုအားလုံးအခုတစ်ခုစီတစ်ခုစီတစ်ခုစီအကုန်သိပြီးတော့မှဘာလို့လဲမကြည်ပင်လို့သိသည်မမြန်ဘူးလဲမြန်လားဒါကဖျားအရာပါဦးဇင်းတို့စကိုင်းမှာမြေကမ်းဘေးမှာနေတော့ငယ်တုန်းကကိုနန်းဆယ်တန်းဆိုတော့ဘလုံးကံပြော့တာပေါ့ဘလုံးမဲ့ကံနေတာအဲ့ဒါဦးဇင်းတို့တကကြီးကအိမ်မှာကမီတာမီ
မီးမလာတော့မီးပြက်တော့မော်တာကပြက်တော့ရေကတင်မရတင်မြတော့ရေထမ်းရတာပေါ့ရေကန်နေရောသုံးရေကန်နေရောတောက်ရေကန်နေရောအကုန်ထမ်းရတာပေါ့ရေအိုးတွေရောအဲ့ဒီနေ့ကဦးစင်းအလဲကြတဲ့နေ့ဘလုံးသွားကန်တော့ရေကမခတ်ဖြစ်ဘူးမိုးချုပ်ပြန်လာတော့အဖေကဒုန်းနဲ့ထိုင်ဆောင်အဲ့တော့ခက်ဝေးဝေးကနေပြေးရတာပေါ့ဘလုံးကန်လို့လဲမောသေးတယ်အဖေမမြင်အောင်ရှောင်ပြေးပြီးတော့အဲ့ဒါရည်ထမ်းလိုက်တာလေ10တန်း15တန်းထမ်းလိုက်တာအကုန်ပြည့်ရှာဘလုံးကန်ရတာကလည်းမော့ရည်ထမ်းတာကလည်းမော့ရည်ဝုံးကနေချိုးပြီးတော့လေထမင်းတော့မစားဘူးအိတ်သွားဦးစိတော့အိမ်ကအဖီကသွန်မိုးခလင်ကအိမ်မကဝကမိုးအိမ်ဘေးမှာကအုံးပင်ရှိအန့်စရာကောင်းတာအဲ့ဒီရည်ထမ်းတာများအိမ်မထက်ထိရည်ထမ်းတော့ညိုင်းမှာကြောက်လို့ထမ်းတာကိုရည်ထမ်းတာကသွပုံးကြီးတွေနဲ့ထမ်းကြတာအဲ့လိုရေပို့ထမ်းပြီးတော့မျက်စိပြန်အဆင်းပါလေအိမ်မက်ထဲမှာသူ့ပုံးကကျိုးပြတ်ကြတော့ဘုံဆိုပြတ်ကြကဲအဲ့လိုအိမ်မက်ထဲမှာသူ့ပုံးကြီးဘုံဆိုပြုတ်ကြတော့မနိုးလားနိုးလားအုံးမင်မော်ကအုံးသီးကလည်းပဲအိမ်ခေါင်ဖို့သူ့မိုးပေါ်ပြုတ်ကြဝုံဆိုပြုတ်ကြနိုးရောသူ့ပုံးပြတ်လို့နိုးတာလားအုံးသီးကြလို့နိုးတာလားသူ့ပုံးပြတ်တာမဟုတ်လားအိမ်မက်ထဲမှာသွပုံးပြုတ်ကြတာရဲ့အုံသည့်သွမိုးပေါ်ကြတာရဲ့နှစ်ခုနော်ရေပုံးပြုတ်ကြလို့အုံသည့်ကြွေတာလားအုံသည့်ကြွေလို့ရေပုံးပြုတ်ကြတာလားဟမ်ဟဲ့လို့ဒေချာလို့လေအော်သူတို့မရရင်ရေထမ်းခိုင်းမနဲ့တူတဲ့ဆရာတော်စီရေပုံးတောင်းပြီးတော့အုံသည့်ကြွေလို့အုံသည့်ကြွေကြလို့အိမ်မက်ထဲရေပုံးပြုတ်ကြတာလားအိမ်မက်ထဲရေပုံးပြုတ်ကြလို့အုံသီးကြွေတာလားမဟုတ်ပါဘူး။ဒါနဲ့ဘာဖြစ်တာ?တရားနာနေတဲ့ပရိသတ်အပေါင်းသူတော်ကောင်းတို့ဗုဒ္ဓဘာသာဝင်သူတော်စင်တွေအတွေ့ပြောလိုက်ခြင်းသည်ဗုဒ္ဓဘာသာမှာတိုက်ဆိုင်တာမျိုးမယူဆ။ဟုတ်လား?တိုက်ဆိုင်နေဆိုတော့လွယ်လွယ်ဖြေလိုက်တာ။အုံသီးကြွေကြတဲ့အခါမှာဘုံဆိုကြလိုက်တဲ့အတွင်းမှာလက်တဖြစ်အဲ့ဒီလက်တဖြစ်မှာရေအခေါက်ပေါင်းဂရေတသိန်းထမ်းလို့ရသည်အိမ်မက်ဟုတ်လားအုံသည့်ကြွေကြလို့ကြတဲ့အတန်ကြတဲ့အခိုက်မှာပဲအိမ်မက်ကဘာလုပ်တာလဲသူတို့ထင်တာကတညာလုံးအိမ်မက်မက်တည်းထင်တာအိမ်မက်ဆိုကွက်ဆိုပြီးတယ်သူတို့ကသူတို့စမြုပ်ပြောင်းခြင်းလို့သာမက်တာဟုတ်လားစိတ်တဖြစ်စိတ်တဖြစ်ဂရေလက်တဖြစ်မှာစိတ်ပေါင်းဂရေတသိအုံသည့်ဝုံးဆိုတဲ့ကြားလိုက်တဲ့အတွက်ကြောင့်ဘာဖြစ်လဲလက်နိုးသွားဗလားအိမ်မက်မက်တယ်ဆိုတာနိုးနေတုံးမက်တန်လားအိမ်နေတုံးမက်တာလားအိမ်နေတုံးဘယ်ဘာဘဒူဘာလို့လို့ဘာမသိဘူးအဲ့နေနေနိုးနေနေမမဲ့ဘူးအိတ်တာနဲ့နိုးတာနဲ့ကြားတဲ့မအိတ်မနိုးမြောင်မင်းငဲ့တယ်ငိုက်တယ်လို့ပြောတယ်မြောင်မင်းငိုက်တယ်လို့တဲ့သိလားမြောင်မင်းငိုက်တယ်လို့ဆိုတာမြောက်တယ်အိတ်တော့ဘယ်မှာအိတ်သိပင်မောကင်ပြီးတော့အိတ်တာကင်ဘလို့အိတ်မလို့ကင်ခြေသားမောင်ကင်တို့လက်လွတ်ပြန်ရင်လည်းပြုတ်ကြမယ်အဲ့တလို့မျိုးမြောင်မင်းငိုက်တယ်လို့ဆိုတာမြောက်ဆိုတာငိုက်တယ်မလွတ်တလွတ်လေအဲ့ဒီအချိန်လေးမှာအိမ်မက်မက်တာအိုးသူတော်ပြောကောင်းတို့ပြောချင်တာကစိတ်ဆိုတာအလွန်မြန်သည်ဟုတ်လားစိတ်ဆိုတာလက်တဖြစ်ကိုတကယ်လို့များအဲ့ဒီလက်တဖြစ်မှာအကုသိုလ်ဖြစ်ရင်အကုသိုလ်ဘောင်းဘလောက်ဖြစ်ပြီတတိလွတ်သွားတာနဲ့ညံမပါတာနဲ့လက်တဖြစ်မှာအကုသိုလ်ဘောင်းဟုတ်လားဒီလူဒီတနေ့တနေ့ဆိုဘယ်နှသိန်းလောက်ဖြစ်မှာဟမ်ဘယ်နဲ့တိမ်မှောင်ဖြစ်မလို့ဘာပြောပြောဦးစင်းတို့လေဆရာတော်ဘုရားကြီးရဲ့ဂုံကျေးဇူးတွေဟောခဲ့လေဟောခဲ့ပါပြီပြောခဲ့လေပြောခဲ့ပါပြီတခြားအဒီခဏထားသာသနာဘောင်ကိုသာသနာဘောင်မှာရှင်ယဟန်ဖြစ်အောင်လို့ဟောပြီးပြောပြီးတဲ့ဇကားလေးတခွန်းကိုပဲကျေးဇူးတင်လိုက်ကုသိုလ်ဖြစ်ခြင်းလို့ရှာအကုသိုလ်ကိုကြောက်ကုသိုလ်ဖြစ်ခြင်းလို့ရှာကိုလိုချင်ရှာနေတဲ့အဲ့ဒီကုသိုလ်လေးကိုဆရာတော်ဘုရားကြီးကတောင်းဆုံးသွားတဲ့အခါမှာပလင်ဘောကနေပြောပြီးသည်အဲ့ဒါအဲ့ဒီကုသိုလ်အဲ့ဒါနဲ့တင်ဆရာတော်ဘုရားကြီးကိုမေးပြီးတော့အဲ့ဒါသာသနာဘောင်ရောက်တာဘာပြောပြောလူဝတ်နဲ့သာသနာဘောင်နဲ့အကုသိုလ်ကုသိုလ်မကွာဘူးလားကွာလားကွာသွားတယ်အကွာကြီးကွာသွားတယ်နှုံးမရင်လူဝတ်နဲ့သာဆိုလက်တဖြစ်ကိုအကုသိုလ်ဂရေတသိန်းအခုဆရာသမားပေးတဲ့ပါဇက်နဲ့လက်တဖြစ်ကိုကုသိုလ်ဂရေတသိန်းမကွာဘူးလားကွာလားအဲ့ဒီကျေးဇူးတွေပဲဘလို့မှဆက်လို့မကုတ်နိုင်ဘူးတဲ့အရေးကြီးပါသည်လက်တဖြစ်ကိုပေါ့ပေါ့တန်တန်နေအကုသိုလ်ကလေးတသိန်းဟုတ်လားပေါ့ပေါ့တန်တန်တော့မနေပါဘူးဒီလူတွေကသားရဲသမီးရဲမတွေးဘူးလားတွေးလား
ထူထူထူအဲ့ဒါလည်းတသိမ့်မယ်စီးပွားရေးလောက်လည်းမယ်ပေါ်ပေါ်တန်တန်မတွက်လိုက်ပါနဲ့လက်တက်ဖြစ်ကိုဂတိတသိမ့်ပေါ်ပေါ်နေရင်အာကုသို့ဂတိတသိမ့်မမြန်ဘူးလားမြန်လားသူတို့မကြောက်ကြလို့နော်တကယ်ကြောက်စရာကောင်းတယ်နော်ဟုတ်လားဆရာတော်ဘုရားကြီးကျေးဇူးကြောင့်သာသနာပေါင်းရောက်လာတဲ့အတွက်ကြောင့်မို့လက်တဖြစ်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 ကုသိုလ်တွေဂရေတိမဖြစ်ဘူးလားဖြစ်လားဖြစ်ပါဘူးနည်းတဲ့တတိမဟုတ်ဘူးဒုရင်ကမံဧကစာရံအတရိရံဂုဟာတယံဧကစာရံတစိမ့်ချုပ်လက်တစိမ့်ဖြစ်၍စင်စစ်ကွဲမြန်တပါးတဲ့သာလင့်လင်တတ်ထသောစိတ်တန်အာယုံတောင်းပြောင်းအကြောင်းကြောင့်ကြောင့်ဆိုးကောင်းတဲ့သွဲဆန်းကျေသောစိတ်ကိုကိုယ်စိတ်ကလေးကိုကြည်ပါစိတ်ဆိုတာခလုံးမသိသေးတောင်လည်းပဲဘ ഹു တုဒ္ဒနဲ့တိလိုက်ကိုယ်စိတ်ကလေးတွေဖြစ်ပြီးပြဖြစ်ပြီးပြတစိမ့်ပြီးတစိမ့်တစိမ့်ပြီးတစိမ့်တစိမ့်ပြီးတစိမ့်မဖြစ်နေဘူးလားဖြစ်နေလားမသိဘဲနဲ့အကုသိုလ်ဖြစ်ခံနိုင်ရင်လည်းအကုသိုလ်စိတ်ဖြစ်မကောင်းချိုတတိတွေပေးဖို့ကြံခဲ့သည်တကယ်လို့သိနာလဲလို့ကုသိုလ်စိတ်ကလေးဖြစ်အောင်လုပ်ရင်ကုသိုလ်စိတ်ကလေးဖြစ်ပြတ်သွားတော့လည်းပဲကောင်းချိုတွေပေးဖို့ကြံခဲ့သည်ဟုတ်လားမိမိတို့အတွက်အကျိုးပေးတွေကအဝေးမသွားဘူးဟုတ်လားဒီစိတ်ကလေးတွေကတော့အနာနေလားမနေဘူး။အိုသူတော်ကောင်းတို့ကောင်းချိုးပေးဖို့တွေအဝေးမသွားပါဘူး။ကုသိုလ်လုပ်နေရင်ကောင်းချိုးပေးဖို့တွေအဝေးမသွားဘူး။အဲ့တော့ပဲအကုသိုလ်လုပ်နေရင်လည်းပဲမကောင်းချိုးပေးဖို့တွေဟာအဝေးမသွားဘူးရှိနေတယ်။ကိုယ်စိတ်ကလေးကိုဂရုစိုက်။ဒုရင်ကမံဧကံစာရံအတရိရံဂုဟာတယံအတရိရံညိုရွှေဖြူနီကိုတိပုံဟံတရံလည်းမရှိတတ်သောစိတ်တံမိမိတို့ရဲ့စိတ်ကလေးသည်စိတ်ရှိပါတယ်။ကိုကိုကိုစိတ်ရှိမှန်သိတယ်မို့လားအာတရီရန်ညိုရွှေဖြူနီကိုတိပုံဟံတရံလည်းမရှိထတော့စိတ်ဟာအယောင်လည်းမရှိပုံတရံလည်းမရှိဟိုအကွာအဝေးလည်းမရှိအားလုံးနေဟာပညာချက်သည်ပညာချက်တွေပါတကယ်တမ်းကြတော့စိတ်ဆိုတာဓမ္မသဘောတသက်အာယုံကိုသိတတ်ယုံမဲစိတ်ဆိုတာအာယုံကိုသိယုံမဲကိုစိတ်ကလေးကိုပြန်မြင်ဘူးအောင်တော့ကြည့်နော်အာတရိရံညိုရွှေဖြူနီကိုတိပုံဟံတရံလည်းမရှိထသောတချို့ပုဂ္ဂိုလ်တွေကတရားအထုတ်ရင်တရားလျှောက်ကြနေကုန်၏တပြည့်တော်တို့စိတ်ကလေးတွေ့သည်ဘယ်နာတွေ့ဘလို့တွေ့ဟိုနာမှာဟိုအယောင်အဖြူလေးတွေ့ပါသည်အဝါလေးတွေ့ပါသည်အနီလေးတွေ့ပါသည်ဘလို့ပုံမှန်တရံနေတွေ့ပါသည်ဆိုတာသည်အဲ့ဒါစိတ်ကိုတွေ့တာမဟုတ်တရားတွေ့တာမဟုတ်ကိုထင်တာကိုမြင်တာတွေတွေ့တာဟုတ်တယ်မို့လားကိုထင်တာကိုမြင်တာတွေ့တာဆိုလို့ဟောဒီဓမ္မယုံမှာပဲဆရာတော်ဘုရားကြီးနေဒဂမကြီးတယောက်ကိုတရားစစ်တာအဲဒီဒဂမကြီးကတော့၃-၅ရက်ကတော့လူလိမ့်နေတာပဲအသက်ရွယ်ကကြီးပိန်ကလည်းပိန်အဲ့ဒါနောက်၅ရက်လောက်နေတော့ဆရာတော်ကြီးစီရောက်လာရှေ့တိုးလာတယ်ပြုံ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 နဲ့ဆရာတော်ကြီးကတိလိုက်ပြီပြုံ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 နဲ့ယောဂီတွေရှေ့တိုးကြတယ်ကတရားမကောင်းဘူးလားကောင်းလားကောင်းတဲ့သူတွေကဘယ်တိုးမကောင်းတဲ့သူတွေကနောက်ဆုတ်ပြေးတာရှောင်ပြေးတော့တာပဲဆရာတော်ကြီးစီရောက်တော့ပြုံးပြုံးပြုံးနဲ့ကဲပြော့ဖွားကြီးဆိုတော့ဆရာတော်ကြီးမေးတော့ဟိုကပြောတယ်တပည့်တော်ဖရားတဲ့တရားထိုင်လို့ခဏတော်တော်ကောင်းနေတယ်ဒီတော့တွေ့တယ်ဖရားတဲ့ဟဲ့ဘလို့အထောက်တာတော့ဘာတော့လို့ဆရာတော်ကြီးကမေးတော့ပြော့ဖရားတပည့်တော်လေးတဲ့တရားပထမတော့15မိနစ်မိနစ်20ထိုင်လို့မကောင်းဘူးနောက်ထိုင်လဲကောင်းရောဖရားတဲ့တပည့်တော်ရှေ့မှာတယောက်ကလာထိုင်တာမျက်စိဖွင့်ကြည့်လိုက်ဆိုမကြည့်ဘူးဖရားတဲ့တပည့်တော်စိတ်နဲ့ကြည့်တာမြင်တယ်ဖရားတဲ့ဟဲ့ဘသူတုံးဆိုအဖိုးကြီးတယောက်တဲ့ပါတွေ့တာလေအဲ့ဒါဆရာတော်ကပြောတယ်တရားစစ်တော်ဆရာတော်ကဖြေပြီးလိုက်အေးဘောတဲ့အဖွားကြီးဆိုတော့အဖိုးကြီးတွေ့တာဘောတဲ့အဖွားလေးဆိုရင်နော်ဟိုမဲ့သူတို့တွေ့ခြင်းနဲ့တွေ့အာတရီရန်ညိုရွှေဖြူနီကိုတိပုံဟံတရံလည်းမရှိထတော့စိတ်ဆိုတာပုံတရံဟံပံမရှိပါလေကိုစိတ်ကလေးကိုသိရင်သိတာသည်အိုသူတော်ကောင်းတို့မြင်းမြင်းသမျှအထင်အမြင်တွေကအဲ့ဒါတရားအစစ်မဟုတ်ပါလေပုံသဏ္ဍာန်အယောင်အစင်းတွေကတရားအစစ်မဟုတ်ပါလေတရားအစစ်ဆိုတာသဘောတရားအစစ်ဆိုတာသဘောနော်မိမိတို့စိတ်ကလေးကိုယဉ်ကျေးလိမ်မာစေခြင်းနဲ့ဆိုရင်တတိဉာဏ်တွေမရှိအောင်လားရှိရလားတတိရှိရင်စိတ်ကိုစောင့်ရှောက်သည်ဉာဏ်ရှိရင်သဘောကိုသိသည်တတိရှိရင်ဉာဏ်ရှိရင်အဲ့ဒါလေးတော့ခယူစိုက်ထားပါနော်စိတ်ကိုစောင့်ရှောက်ခြင်းတတိလေးရှိပါသဘောပေါက်နားလေခြင်းဘာလို့မဲဉဏ်လေးရှိစမ်းမှာအိုတရားနာပရိသတ်အပေါင်းသူတော်ကောင်းတို့တရားအားထုတ်နည်းနှမျိုးရှိပါသည်သိရင်နဲ့ကျင့်တဲ့ပုဂ္ဂိုလ်ကအားထုတ်နည်းတစ်မျိုးကျင့်ရင်နဲ့သိလာတဲ့အားထုတ်နည်းကတစ်မျိုးဟုတ်လားကျင့်ရင်နဲ့သိလာတဲ့အားထုတ်နည်းကတစ်မျိုးသိတယ်နားလေတယ်သဘောပေါက်တယ်ပေါ့
ကျင်ရင်ကျင်ရင်နဲ့တိနားလေသဘောပေါက်တာကတစ်မျိုးကျင်ရင်တိတိရင်တိရင်နဲ့ကျင်ပြီးတော့အားထုတ်တာကတစ်မျိုးဘယ်နှမျိုးလဲအခုတရားနာနေတဲ့သူတွေကဘယ်လိုအားထုတ်တာလဲဩတိပြီတိရင်ကျင်ရင်ကျင်ရင်တိရင်နဲ့ရင်းနေတော့အမလေးသူတို့ဟောရတာလေပြောလိုက်ပါလားတပည့်တော်တို့ကတိရင်နဲ့ကျင်တာဖျားဆိုလဲကျင်တာဖျားပေါ့ကျင်ရင်နဲ့တိတာဖျားဆိုလဲတိတာဖျားကိုကတိရင်ကျင်ရင်ตีนจีนเนี่ยเวดัสกันบิดัสกันดัสกันบิดัสกันปีนี่เหรออมนี่นานเลยซีจีนเนี่ยเนาะตะหยอกเนี่ยตะหยอกไม่ตู่กูกูสะไรเนี่ยกูวาทนาเนี่ยกูอถုံเนี่ยกูบารมีเนี่ยไม่ตู่กูตะชู่ก็ตีนตีนเนี่ยบาลุตัวดาแหละจีนตัวดาตะชู่ก็จีนจีนเนี่ยอะกูดีดูเนี่ยเบเด้ป่ะฮะจีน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 เนี่ยตีမတိသည်ရှိသောကျင်ရင်ကျင်ရင်နဲ့ပြင်း၍လာကြလေကုန်၏တခါလာလဲဒါပဲမှတ်နေရတယ်တခါလာလဲဒါပဲရှုနေရမယ်တော်ပါပြီဒီလောက်တော့ရှိတာငါထိုင်ရက်ပဲအိတ်နေတော့မယ်ဟုတ်လားသူကျင်ရင်ကျင်ရင်နဲ့သိရမယ့်ဟာမသိရင်ဘာဖြစ်နေလဲပြင်းနေရောပေါ့ကျင်ရင်ကျင်ရင်နဲ့သိရမှာနော်တချို့ကြတော့လေသိရင်နဲ့ဘာလုပ်သည်သိရင်သိရင်နဲ့ကျင်ရတယ်တချို့သိလိုက်ကျင်တချို့တိတာလေးပါလို့တယ်ကျင့်တင်းရင်ကျင့်နဲ့ကျင့်တင်းရင်တင်းရင်နဲ့ကျင့်မကျင့်ဘူးနဲ့ကျင့်လားအခုဒီလူတွေကတင်းရင်တင်းရင်နဲ့တင်းရင်တင်းရင်နဲ့ကျင့်မတတ်တော့ပေါ့ကုန်ရောဘယ်တော့တိဖြစ်လဲအိုးငါတိပြီးသားအမငါဆရာလောက်မနေနဲ့ဒီတော့ကတော့ငါနားလေပြီးသားဟုတ်လား तू ကတိတာတိတယ်ဘာဖြစ်လဲမကျင့်ဘူးဟိုကကျင့်တာကျင့်တယ်မတိဘူးအဲ့အဲ့ဒီထဲကြမှာသူတို့ပါတော့တာตีดาตีเดမကျင့်ဘူးငါးပါးသီလလုံဆိုရင်လုံလိုက်ဗောဟုတ်တယ်မို့လားတလောကလုံးကအနိစ္စဒုက္ခအနတ္တဆိုခလိုက်ဗောအခုကျတော့ตีดาตีเดမကျင့်ဘူးမကျင့်ဘူးသူများအိမ်ကတလောကလုံးကအတုဘသေမျိုးကြီးပဲမရဏတုတ်သေမျိုးကြီးပဲဆိုတော့သူများအိမ်သေတော့ဘာမှဖြစ်ဘူးလေကိုယ့်အိမ်သေမှာဟုတ်လားตีရင်နဲ့ဘာလုံးရမြည်ကျင့်ရင်ကျင့်ရင်နဲ့ตีပါဘုရားတဘောပေါ့ဒါအရေးကြီးတယ်တင်းတင်းနဲ့ကြည့်တယ်ဆိုတော့ကိုတိတာလေးတခုအခုစိတ်တိသွားပြီစိတ်ဆိုတာအဝေးတွေဘာတွေမသွားတတ်ဘူးဖြစ်ချုပ်အဝေးမသွားအနာမနေဘူးမသိဘူးလားတိလားတကယ်လို့များဟိုသွားတိသွားထင်နေဆိုငါမားနေပြီမားလို့မှန်မှန်တိတာလေညံမှန်လို့မှန်မှန်တိတာလေညံအတိညံပညာလေးပေါ်ပါသည်ဟုတ်လားမားလို့မှန်မှန်မသိဘဲနဲ့အတင်းထိနေလွဲပြီဟုတ်လားကိုစိတ်ကလေးဆိုတာအဝေးလည်းမသွားပါနေအနာလည်းမနေပါလေအဝေးမသွားဘူးဆိုတာကိုသိရအဲ့ဒီအသည့်အဲ့ဒါနဲ့ဘလို့ကျင့်မဲဘာလေးကိုစိတ်ကလေးကိုပြန်မြင်ပြီးတာပဲဟုတ်လားအနာမနေဆိုတော့ဒီစိတ်ကလေးကတစိတ်ချုပ်လေတစိတ်ဖြစ်၍တစိတ်ချုပ်လေတစိတ်ဖြစ်၍မသိဘူးလားသိလားသိတယ်ဆိုတာအဲ့ဒီအသည့်အတိုင်းကိုစိတ်ကနေနိုင်အောင်လုပ်တာကိုကျင့်နေခေါ်တယ်တော့ကြာကြတော့ကျင့်တာကကိုသိတဲ့အတိုင်းကျင့်မဲဟဲ့ဆိုစိတ်ကတစိတ်ချုပ်တစိတ်ဖြစ်ကိုလည်းတစ်ခါသေးတစ်ခါဖြစ်အဲ့လိုမျိုးဖြစ်နေအောင်မေးမဟုတ်ဘူးကိုစိတ်ကလေးက तू ဖြစ်နေတာလေးကိုဘာလုပ်ရရမှလဲတည်ရင်တည်ရင်နဲ့နေနေတာကိုကနေနေနိုင်တာကိုကျင့်နေခေါ်တယ်ဟုတ်လားတစိမ့်ချုပ်လက်တစိမ့်ဖြစ်၍စင်စစ်ကွဲပြားတပါးတဲ့သာလက်လေတတ်ထသောစိတ်တန်းအာယုံတောင်းပြောင်းအကြောင်းကြောင့်သောသိုးကောင်းနဲ့သွဲဆန်းကျဲသောစိတ်ကိုတန်ရမိန်တန်တီမကောင်းမဖြစ်အကောင်းဖြစ်အောင်စင်စစ်ပုံသည်ဆောင်းလျှောက်နိုင်ကြလေကုန်၏စိတ်ကိုဆောင်းလျှောက်ဘာနဲ့ဆောင်းလျှောက်မှလဲသတိနဲ့ဆောင်းလျှောက်ဉာဏ်နဲ့ဆောင်းလျှောက်နားလည်ရင်သဘောပေါက်ရင်ဒီစိတ်ကမယိုင်းပါလေဟုတ်လားပြောပြပြီနော်တခုစီတခုစီသေချာပြောခဲ့ပြီးပြီကိုစိတ်နဲ့အဲ့ဒါကိုရအောင်ကျင့်စမ်းမှာကိုစိတ်နဲ့ကိုကိုဘာပြောပြောညအိပ်ပြီဆိုရင်အိပ်တဲ့အချိန်လေးတော့ဗာလေးနဲ့အိပ်ရမှာလေညလာအိပ်တဲ့အချိန်ကိုစိတ်နဲ့ကိုကိုကိုစိတ်နဲ့ကိုကိုအိပ်မလဲရလောက်ရောဟိုကကလေးငယ်လေးအောင်အီးဆိုငိုလိုက်ရောအဲ့တော့ကလေးစိတ်နဲ့ကိုကိုဖြစ်သွားပြန်ရောဟုတ်လားအမှန်ကနိဗ္ဗာန်ရောက်ခြင်းနဲ့ဆိုရင်တရားရခြင်းနဲ့ဆိုရင်ဘလို့ကျင့်ရမှာလဲကျင့်မှာလားကျင့်ပါပါဘုရားအဲ့ဒါမှမဟုတ်ရင်စိတ်အကြောင်းကိုနားလည်လိုက်စမ်းမစိတ်အကြောင်းကိုသဘောပေါက်လိုက်စမ်းမအိုသူတော်ကောင်းတို့သဘောပေါက်နားလည်ရင်လည်းပဲသိရင်နဲ့ကျင့်နိဗ္ဗာန်ရသည်သိရင်နဲ့ကျင့်နေဆိုတာကဝိပဿနာလုပ်တဲ့ပုဂ္ဂိုလ်ကိုခေါ်သည်ဝိပဿနာသမားဆိုတာသိရင်နဲ့ဘာလုပ်သွားတာလဲသိချာကျင့်နေတာမျိုးမဟုတ်ဘဲနဲ့သိရင်နဲ့ဘာလုပ်သွားတာကျင့်သွားတာတမထသမားကြတော့ကျင့်ရင်းနဲ့တိသွားတာဟုတ်လားဒီလိုထိုင်မဲ့ဒီလိုကြာကြာထိုင်မဲ့ဒီလိုမှတ်မဲ့ဒီလိုရှုမဲ့ဆိုတာဒီဟာအာယုံတစ်ခုကိုအတိကင်ပြီးတော့အားထုတ်တယ်ဆိုရင်အဲ့ဒါပါလေကျင့်တာ
င်ရင်ကျင်ရင်နဲ့ဘာဘောလာမေညံဘောလာမေအတိညံဘောလာမေငါကသာဒီလိုလုပ်နေတာတကယ်ပရမတ်ကမရဟုတ်တယ်မလားကျင်ရင်ကျင်ရင်နဲ့ဘာဖြစ်သွားမှာလဲကျင်ရင်ကျင်ရင်နဲ့သိတာကတမထာကနေဝိပဿနာသွားတာသိရင်သိရင်နဲ့ကျင့်တာကဝိပဿနာကနေဝိပဿနာသွားတာနိဗ္ဗာန်ရောက်ခြင်းနှစ်မျိုးကြိုက်သလိုကျင့်ကိုကျင့်တာကိုအမှန်ဆုံးဦးဇင်းတို့ပြောတဲ့အတိုင်းကျင့်လို့မရဘူးနော်ကိုကသိရင်နဲ့ကျင့်လို့ရတယ်ဆိုအဲ့ဒီအတိုင်းကျင့်ကိုကကျင့်ရင်နဲ့သိမယ်ဆိုလေအဲ့ဒီအတိုင်းကျင့်ဒါမြင့်တစ်သလုံးသိရင်နဲ့ပဲကျင့်မယ်ဆိုအဲ့လိုမရပါဘူးခဏသိရင်နဲ့ကျင့်မယ်မဲ့လက်ဖြန်ကြတော့ကျင့်ရင်နဲ့သိကျင်သိတာဒီတဏှာကြီးကသိရင်နဲ့ကျင့်မယ်မဲ့နောက်တဏှာကြီးကြတော့ကျင့်ရင်နဲ့သိကျင်သိတာစိတ်တစ်ခဏချင်းတစ်ခဏချင်းကိုမလုပ်ကောင်းလေတာတတိတွေကကိုဖြည့်စည်းခဲ့တဲ့ပါရမီတွေကိုအားထုတ်ခဲ့တဲ့တရားအလုပ်တွေကိုမမှတ်မိမသိတော့လဲတဲ့သူတတ်တွေကသူ့အလုပ်လုပ်နေသည်သိရင်နဲ့ကျင့်လိုက်စမ်းပါကျင့်ရင်နဲ့သိလိုက်စမ်းပါနားလည်အောင်ပြောရင်တော့ကျင့်ရင်နဲ့သိရင်ပင်မန်းတယ်ကျင့်နေရတာဗျာလေပင်မန်းတယ်သိရင်နဲ့ကျင့်ရင်တတ်တာတွေဉာဏ်ရှိတာကိုဉာဏ်အားကောင်းတဲ့ပုဂ္ဂိုလ်တွေကတတ်တာမပင်မပန်မင်းနဲ့တရားသူရနိုင်သည်ကျင့်ရင်ဉာဏ်အားနဲ့တဲ့ပုဂ္ဂိုလ်ကြတော့တတိတမာတိအာကောင်းတဲ့ဝိရိယအာကောင်းတဲ့သူကြတော့ကျင့်ရင်ကျင့်ရင်နဲ့မလုပ်နိုင်သည်သိနိုင်သည်တဲ့အဲ့ဒါလည်းပဲတရားလို့ရတာလေမှန်ပါဉာဏ်အာကောင်းပြီတရားလို့ရအောင်ဟုတ်ပြီဒါတော့ဒီပိဋကတ်တွေလည်းများသောအားဖြင့်သိထားပါလေဟိုစင်းတို့ကိုယဉ်ကြီးအကြောင်းဆိုသိတယ်သိတာကိုယဉ်ကြီးအကြောင်းဆိုကဲမသိတဲ့လူပါလဲပြောပြတာပေါ့ဟိုစင်းတို့တောင်စုံတဘန္တုတ္တတော်မှာဆရာတော်ဘုရားကြီးရှိစဉ်ဦးဇင်းတို့အဲ့မှာဟောဆိုအဲ့ဒီမှာပဲနေတော့အဲ့ဒီမှာပဲရဟန်းဖြစ်အဲ့ဒီမှာပဲနေစာပြံမွေးပေါတော့စာပြံမွေးဆိုတာအားလုံးသိဆွေရှင်ဒီကရစာပြံမွေးအဲ့ဒီတော့ကျောင်းကကိုရင်နေရောတခြားကိုရင်နေရောကိုရင်နေအများကြီးသွားကြဇင်းနေရောဟိုကြတော့၅ရက်ဟာ၄ရက်စာမူးပဲဖြည့်၃ရက်ဖြည့်ပေါ့လေ၄ရက်ကဆုံးကြီးခံပေါ့မနေ့ပိုင်းကိုရင်ကြီးတွေဆုံးကြီးခံဆုံးကြီးခံတယ်ဆိုကြရသိတဲ့အတိုင်းပဲပစ္စည်းကလည်းမျိုးစုံလောင်းတာလောင်းတဲ့လူတွေကလည်းတရွာလုံးကျွတ်ဆိုတော့အမျိုးသားတွေရောအမျိုးသမီးတွေရောကလေးငယ်တွေရောလူကြီးတွေရောလူရွယ်တွေရောအကုန်လောင်းကြတာပေါ့အဲ့ဒီမှာကိုရင်ကြီးတွေကမနေ့ပိုင်းဆိုရင်ဆွမ်းဆန်စိမ့်ခံနေ့လယ်ဆိုရင်စာမှုပဲဖြစ်ညကျတော့ဦးစင်းတော့ကဖြေလွှားတွေစစ်ဖြေလွှားတွေစစ်12နာရီတစ်ချက်ရောက်ညောင်းလို့ဆင်းလန်းလျှောက်ဆင်းလန်းလျှောက်တော့အဲ့ဒီပေါက်တော့ချောင်းမှာအသားချောင်းရှိတယ်တရက်လော့အသားချောင်းကုတုကုတုနဲ့အတန်ကြားလို့သွားနားထောင်ကိုကြီးနှစ်ပါးစကားပြောနေတပားပြောတာငါကွာတဲ့မင်းညာအိတ်မပြောဘူးလေမင်းညာဘာဖြစ်လဲဟာမင်းအဲ့ဒါဆိုစံဝဲဖြီလို့ဘင်းရမှန်လေကွာမင်းဘာတွေကြောင့်အိတ်မပြောတာတုံးတပားကမီးတော့ငါမင်းကဆုံးကြီးကန်သွားရင်းနဲ့တွေ့ခဲ့လို့ဘာဖြစ်လို့လဲဘာတွေ့ခဲ့တာဟမ်ဘာတွေ့ခဲ့တာအဲ့ဒါနဲ့တပားကမင်းအဲ့လိုဆိုရင်အိတ်မပြောရင်ကွာတဲ့ဘယ်စံဝဲဖြီနိုင်မှာမဖြီနိုင်ဘူးလားဖြီနိုင်တယ်တဲ့ငါ2နာရီကွဲ3နာရီကြာအိတ်ပြောသွားတာအမင်းဘာမိတော်တော့လဲမဟုတ်ဘူးတဲ့ငါနားလေသဘောပေါက်သွားလို့မင်းဘာတွေများနားလေသဘောပေါက်တာတုံးဆိုတော့ကိုရင်ကြီးကပြောကိုလည်းကတိုးတိုးချင်တာဒါပေမဲ့ကြောင်းကရင်နံကြီးတုတ်ထားတော့တိတ်မတိုးရဲဘူးကိုရင်ကြီးကပြောတယ်ဘာအိပ်ပျော်သွားတာကွာတဲ့ငါသဘောပေါက်သွားလို့နားလေသွားလို့တဲ့ငါကသာစဉ်းစားနေတာသူကတော့တိမှမဟုတ်ပါဘူးတဲ့ဟုတ်လားငါကသာစဉ်းစားနေတာနားလေသွားတာဟုတ်တယ်မို့လားနားလေလားဒီလူတွေလည်းမစင်စားအောင်လည်းစင်စားလားကိုစင်စားတော့သူတို့သိလားမသိဘဲဘာလို့စင်စားမှာပြောတတ်မအောင်ကမသိလည်းစင်စားမနေနဲ့တော့ကဲကိုရင်ကြီးသဘောမပေါက်ဘူးလားပေါက်လားငါကသာစင်စားနေတာတချို့အဖိုးတွေအဖွားတွေရှိကြလေကုန်ဤမြီးတွေပြန်မလာတော့အဲ့မပြောစင်စားနေတာဟုတ်တယ်မို့လားကိုကသာစင်စားနေတာကာရာအိုကေဆိုကောင်းလုံးရှိသေးမိဘတွေကလည်းသားသမီးတွေအတွက်စဉ်းစားကြလေကုန်ဤကိုကသာစဉ်းစားနေတာဟုတ်လားစဉ်းစားဘူးလားဦးဇင်းတို့လည်းနော်ဦးဇင်းတို့အကြောင်းတော့မစဉ်းစားနဲ့နော်သိလည်းမသိဘူးဟုတ်လားကိုကသာစဉ်းစားနေတာသဘောပေါက်သွားတော့အိတ်မပြောဘူးလားပြောလားအိုးသူတို့အကောင်းတို့တတိရှိဖို့အရေးကြီးပါသည်ဉာဏ်ရှိဖို့အရေးကြီးပါသည်တတိဉာဏ်ရှိရင်ကိုယ်စိတ်ကလေးကိုစောင့်ရှောက်နိုင်သည်နားလဲလွယ်အောင်ပြောရင်နိဗ္ဗာန်ထိရောက်တယ်ဘယ်ထိရောက်လဲနိဗ္ဗာန်ထိရောက်တယ်ဆိုလို့လေကံမြင့်ကြောင်းမှာသားတွေသမီးတွေကလေးတွေ၃လေးတောင်လောက်ရှိတယ်ညီတော်မောင်ရှင်ဆန္ဒန္တိကနဲ့ကလေးတရားပွဲဟောတော့နှစ်တန်းကျောင်းသားလေးဘယ်နှစ်တန်းလဲ
မေကွန်နောက်ဆုံးညမှာမေကွန်မိတာဖုံဖုံဖျားတဲ့တန်တရာဝတ်လေတယ်ဆိုတာရှင်းပြပါတယ်ဘဏ္ဍန်ကြောင်းသားအခုတရားနာတဲ့သူတွေကဘဏ္ဍန်ကြောင်းသားဘဏ္ဍန်ကြောင်းသားလေဟမ်နှစ်တန်းကြောင်းသားလေးကမေးတာတန်တရာဝတ်လေပုံကနေနိဗ္ဗာန်ရောက်ပုံလေးရှင်းပြပါတယ်ကလေးတွေကတော်တယ်လူကြီးတွေကတော်တော့တော်တော့အဲ့ဒါနဲ့သားတွေသမီးတွေကိုအဲ့ဒီကိုရင်ကြီးအကြောင်းပြောပြလိုက်တာပြောပြလိုက်တော့ကိုရင်ကြီးကငါကတာစဉ်းစားနေတာသူကတော့သိမှမဟုတ်ပါဘူးဆိုတော့မသိသွားဘူးလားသိသွားလားသိသွားပါဗျာအဲ့ဒါနားမလည်ခင်ကကိုရင်ကြီးအိပ်ပြောလားသိသွားပါဗျာကဲတန်ត្រာလေပုံဒီလူတွေသင်ပြမယ်ဆိုကြည့်အဝိဇ္ဇာပစ္စယသင်္ခါရအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏံသင်္ခါရပစ္စယဝိညာဏံဆိုကြည့်မဝိညာဏပစ္စယလေအမေကတော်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 ကဲကဲဆိုကြည့်မတိတော့ပြုလုံးပြုလုံးတော့ရရှိရရှိတော့ခံစားဆက်ဆိုခံစားတော့တော်ပါတော့တော်ပါတော့တို့အဲ့လိုဆန်းအမလေးဒီကပေမန်းခံဟောနေပြီတော့တို့အမလေးထို့ဘူးသားတွေသမီးတွေသင်ပေးတဲ့အတိုင်းသင်ပေးတော့မယ်ပရိစ္ဆသမုပ္ပတ်ကိုပရိစ္ဆသမုပ္ပတ်နားလည်ရင်နိဗ္ဗာန်ရောက်တယ်နော်ကဲဆိုကြည့်နားမလဲတော့စဉ်းစားနားမလဲတော့စဉ်းစားကိုရင်ကြီးနားမလဲတော့မစဉ်းစားဘူးလားစဉ်းစားနားမလဲတော့စဉ်းစားနားမလဲတော့စဉ်းစားစဉ်းစားတော့အိတ်မပြောစဉ်းစားတော့အိတ်မပြောနားမလဲတာအဝိဇ္ဇာအဝိဇ္ဇာပစ္စယစင်စားတာကသင်္ခါရဘောနားမလဲတော့စင်စားစင်စားတော့အိတ်မပြောတာကဘာလဲသင်္ခါရပစ္စယဝိညာဉ်တော့ကဲဆိုကြည့်နားမလဲတော့စင်စားစင်စားတော့အိတ်မပြောအိတ်မပြောတော့အဲ့ဒါဘောဆိုပါအောင်မဆိုဘူးလားကဲအိတ်မပြောတော့မပေါ်ဘူးလားပေါ်လားဘသူပေါ်တာလေဘယ်ကိုရင်ကြီးကမှသူတို့လည်းပေါ်တာပဲအမလေးကိုကအိတ်မပြောပဲနဲ့ပေါ်နေတာဒီတပုံကြီးအမလေးနားမလဲတော့စဉ်းစားနားမလဲတော့စဉ်းစားစဉ်းစားတော့အိတ်မပြောအိတ်မပြောတော့အဲ့ဒါပေါ်အဲ့ဒါဆိုတာနံယုတ်တန်လာယရဏဖတ်တဝေဒနာဒုက္ခသစ္စာပေါ်တာအမလေးသူတို့လည်းသူတို့ပေါ်ကျင်တာမပေါ်ဘူးလားပေါ်လားပေါ်တယ်ဒုက္ခသစ္စာပေါ်တော့ဒုက္ခသစ္စာမှန်သိလားဒုက္ခသစ္စာမှမသိတော့မကြိုက်ဘူးလားကြိုက်လားဆိုကြည့်နားမလဲတော့စဉ်းစားနားမလဲတော့စဉ်းစားစဉ်းစားတော့အိတ်မပြောစဉ်းစားတော့အိတ်မပြောတော့အဲ့ဒါပေါ်အိတ်မပြောတော့အဲ့ဒါပေါ်အဲ့ဒါပေါ်တော့စမြုပ်ပြန်အဲ့ဒါပေါ်တော့စမြုပ်ပြန်ဘယ်ရောက်သွားဟန်ဝေဒနာပစ္စယတဏဥပါဒံအဲ့ဒါကိတေသာစမြုပ်ပြန်တာပေါ့ဟုတ်တယ်မို့လားတဏတွေဥပါဒံတွေဆိုသူတို့နားလည်မှာမဟုတ်ဘူးစမျိုးပြန်လာတော့နားလဲတယ်မို့လားနားလဲမှာပေါ့ပြန်မှုတာ哦နားမလဲတော့စဉ်းစားနားမလဲတော့စဉ်းစားစဉ်းစားတော့အိတ်မပြောစဉ်းစားတော့အိတ်မပြောအိတ်မပြောတော့အဲ့ဒါပေါ်အဲ့ဒါပေါ်တော့စမျိုးပြန်အဲ့ဒါပေါ်တော့စမျိုးပြန်စမျိုးပြန်တော့ပြန်စဉ်းစားစမျိုးပြန်တော့ပြန်စဉ်းစားဥပါဒနာပစ္စယကမ္မဘဝဘောဟုတ်တယ်မလားစမျိုးပြန်တော့ရက်လားပြန်စဉ်းစားလားခြားခြားစဉ်းစားစဉ်းစားအဲ့ဒါဆိုရင်အိတ်မပြောတော့အဲ့ဒါပေါ်အဲ့ဒါပေါ်တော့စမျိုးပြန်စမျိုးပြန်တော့ပြန်စဉ်းစားပြန်စဉ်းစားတော့ထက်ခါပေါ်ကာမဘဝပစ္စယဇာတိဇရာမရဏထက်မပေါ်ဘူးလားပေါ်လားမွေးဥတည်ဘောဟုတ်လားမွေးဥတည်ကပေါ်ခြင်းလို့ပေါ်တာလားပြန်စင်းစားလို့ပေါ်တာလားပြန်စင်းစားတာကလည်းစင်းစားခြင်းလို့စင်းစားတာလားစမြုပ်ပြန်လို့လားဟောအကောင်းနဲ့ပြန်ပြန်အဲ့ဒါအမလေးတိပရပရိစ္ဆေသမုပ္ပါကပြန်ဆိုမသိသေးဘူးနားမလဲတော့စင်းစားစင်းစားတော့အိတ်မပြောအိတ်မပြောတော့အဲ့ဒါပေါ်
အဲ့ဒါပေါ်တော့စမြုပ်ပြန်နေပါဦးဒါသူများပရိစ္ဆေသမုပ္ပါဒ်လားကိုယ်ပရိစ္ဆေသမုပ္ပါဒ်လားဟုတ်လားရှိတယ်ဒီလိုစမြုပ်ပြန်တယ်ပေါ့အိမ်မပြောတော့အဲ့ဒါပေါ်အဲ့ဒါပေါ်တော့စမြုပ်ပြန်စမြုပ်ပြန်တော့ပြန်စင်းစားတွေ့တယ်နော်ပရိစ္ဆေသမုပ္ပါဒ်ဆက်ဝိုင်းမှာတွေ့တယ်နော်စမြုပ်ပြန်တော့ပြန်စင်းစားပြန်စင်းစားတော့ထက္ခာပေါ်ထက္ခာပေါ်တော့နားမလဲပဲရောက်သွားအဝိဇ္ဇာရောက်သွားပြန်ပြီဟိုဘက်ကူးသွားပြန်ပြီဟုတ်လားဒီဘယ်နဲ့ဘယ်နဲ့ဆရာတော်ကဟောခိုင်းနေတာမသူပြိဿသမုပ္ပါဒ်တွေပါဟောကုန်ပြီထက္ခာပေါ်တော့နားမလဲနားမလဲတော့ပြန်စင်းစားပြန်စင်းစားတော့အိတ်မပြောဆိုကြည့်လိုက်အိတ်မပြောတော့အဲ့ဒါမလေးဟောမလေးတိပ်ပြီလားတန္တရာဝဆင်းရဲလေတယ်ဆိုတာတိပ်ပြီလားကဲဒလလုံးအချိန်ကလည်းတိတ်မရှိတော့ဘူးနာကြီးကကဲနားမလဲတော့စဉ်းစားစဉ်းစားတော့အိတ်မပြောအိတ်မပြောတော့အဲ့ဒါပေါ်အဲ့ဒါပေါ်တော့စမြုပ်ပြန်စမြုပ်ပြန်တော့ပြန်စဉ်းစားမြန်မြန်လေတာကြိုက်တာဖြည်းဖြည်းလေတာကြိုက်တာဟမ်ဘောတန်တာမလုံးနဲ့တန်တရာဘာလို့လေတယ်ဆိုတာအဲ့ဒါပဲဟုတ်လားအခုဒါကလေးတရားလားလူကြီးတရားလားဟမ်ကလေးတွေဟောပေးတဲ့တရားအော်မလေးအမှန်ကနားလဲဖို့အရေးကြီးတယ်နော်ကိုယ်စိတ်အကြောင်းတော့ကိုယ်နားလဲဖို့မကောင်းဘူးလားကောင်းလားကဲဆိုကြည့်နားလဲတော့မစင်းစားနားလဲတော့မစင်းစားဆိုတာအရန်ဟောတာမဟုတ်ဘူးစာလို့ပြီလို့ပြောရင်အဝိဇ္ဇာယတွေ့ကွာအတေသဝိရာကនិရောဓာသင်္ခါရនិရောဓောဟုတ်တယ်မို့လားဒါကလေးတွေနားလဲအောင်ပြောတာเนาะလူကြီးတွေနားမလဲလဲနေပေါ့နားလဲတော့မစင်းစားစင်းစားတော့အိတ်လို့ပြောအိတ်လို့ပြောတော့အဲ့ဒါမပေါ်အဲ့ဒါမပေါ်တော့စမြုပ်မပြန်စမြုပ်မပြန်တော့ပြန်မစင်းစားပြန်မစင်းစားတော့ထပ်မပေါ်ဘလောက်ကောင်းထားတော့ထပ်မပေါ်တာဇာတိမရတော့ဘူးဇရာမရတော့ဘူးမရဏမရတော့အဇာတိအဇရာအမရဏအမတနိဗ္ဗာန်ဟုတ်လားသိသွားလားကိုယ်စိတ်ကလေးကိုစောင့်ရှောက်တတိဉဏ်နဲ့စောင့်ရှောက်ဟုတ်လားနိဗ္ဗာန်မရောက်ဘူးလားရောက်လားအခုဒီလူတွေကနားလဲလားနားမလဲဘူးလားနားလဲတော့မစင်းစားတော့ဘူးတဲ့အမေမစင်းစားတော့အဲ့လိုအဲ့လိုပြောတော့အဲ့ဒါမပေါ်တော့စမြုပ်ကစမြုပ်မပြန်တော့ထပ်ပြီးတော့မစင်းစားတော့ဟုတ်လားခိနိဗ္ဗာန်မလွယ်ဘူးလားလွယ်လားကိုယ်စိတ်ကလေးကိုသာစောင့်ရှောက်လိုက်စမ်းမဒုရင်ကမံဧကစာရံအတရိရံဂုဟတယံရေစိတ်တံတံယမိတန္တိမောက်ခန္တိမာရဗန္ဒနာဟိုတရားဟောတဏှာကြီးခွဲရှိပြီတော်ရတော့မလားဟမ်အဲ့တော့ကြာကြာတော့မကားမမီလို့ဘာလို့နာမည်ပြတ်တော့မလုံးနဲ့နော်တော်ချင်းလွယ်တဲ့နိဗ္ဗာန်ရောက်ကြပါစေကုန်တတိဆိုပြီးတယ်ဟုတ်လားအဲ့ဒီဆရာတော်ကြီးလည်းဒီလိုပြောခဲ့တာပဲနိဗ္ဗာန်ရောက်ကြပါစေကုန်တတိဆိုသိမ့်လိုက်ရတယ်တဲ့ကာကလကချတယ်လို့ချလိုက်ပြီးတာပဲဒုရင်ကမံဧကစာရံအတရိရံဂုဟာတယံရေစိတ်တံတံယမိတန္တိမောက်ခန္တိမာရဗန္ဒနာကုဟာတယံမဟာဘုတ်လေးခုပေါင်းကစုသည်ဟရယဝတ္ထုနဲ့လေဒီစိတ်ကလေးကကိမ့်တတ်ပါပြီထတော့စိတ်ကလေးကအုံနောက်မှာရှိတာလားနှလုံးမှာရှိတာလားဗုဒ္ဓဘာသာဝင်သူတော်စင်နေတိထားတယ်ဖရာဟောတာကစိတ်ကဟရယဝတ္ထုမှာရှိသည်မိတာပေါ့လीမြင်သည့်စိတ်ကမျက်စိမှာမိတယ်ကြားသည့်စိတ်ကနားမှာမိတယ်နံသည့်စိတ်ကနှာခေါင်းမှာမိတယ်စားသည့်စိတ်ကလျှာမှာမိတယ်ထိသည့်စိတ်ကကိုယ်မှာမိတယ်ကျန်တာတွေကဟရယဝတ္ထုမှာမိတာရှိတယ်မမိတာရှိတယ်ဒီစိတ်ကလေးကဟရယဝတ္ထုမှာမိသည်မမိဘူးလားမိလားဒါပေမဲ့လို့တချို့နိုင်ငံညာသားတွေကသူတို့ကအုံနောက်မှာပဲမိတယ်ပြောတာတကယ်တမ်းကျတော့ဘယ်မှာမိတာလဲ
ဟာတရားဝတ္ထုမှာမိတာဦးဇင်းတို့ကအဲ့လိုမေးနေတဲ့သူကိုဖြေပြန့်လိုက်ပါတယ်မိထဖွင့်ခိုင်းလိုက်တယ်မိခလုတ်ထဖွင့်ခိုင်းလိုက်တော့မိမလင်းဘူးလားလင်းလာအဲ့ဒီလျက်စစ်မိလင်းလာသည်ခလုတ်ထဲမှာရှိတာလားမိချောင်းထဲမှာရှိတာလားနော်မိချောင်းမှာရှိတာလားခလုတ်မှာရှိတာလားခလုတ်မှာရှိတာမိချောင်းမှာရှိတာသူကပြောတယ်ခလုတ်ထဲမှာရှိတာလေဆွိချုံလုံးပြောလိုက်တော့သူခလုတ်ထဲမှာရှိတာလေဖွင့်လိုက်တော့ဒါဖြင့်မင်းခလုတ်ထဲမှာရှိတယ်ဆိုရင်ဟိုကမီတာဘောက်စာပြက်နေသည်ခလုတ်ဖွင့်လဲလားမလားလက်ရစမီကဘယ်မှာရှိတာလဲမီတာဘောက်မှာရှိတာမီတာဘောက်ကကောင်းတယ်လို့ပြောပြန်တော့ဟောဟိုမယန်းကုန်း transformer ကြီးကပြက်နေသည်လက်ရစကဘယ်မှာရှိတာ transformer မှာရှိတာသူပါဦးကွာလောဘိတာကြီးသာပြက်လိုက်မပြက်ပါနဲ့နော်အကုန်လုံးငကူကမ။ဩသူတော်ကောင်းတို့တကယ်တမ်းကြတော့လျှက်စစ်ဆိုတာလောဘိတာကဝေလို့ရှိရင်လောဘိတာကနေပြီးတော့ဂျင်နရေတာကထွက်သည်ဟုတ်လား gas နဲ့ဝေရင် gas ဆက်ယုံကထွက်သည်အဖျားအနာတွေမှာမီးလင်းတာကိုအဲ့ဒီမှာလျှက်စစ်ရှိတယ်လို့ထင်သည်ဧဝံတဏပမပုံမီထိုနိအတူသာတင်းစိတ်ဆိုတာဟတရားဝတ္ထုမှာပဲမိသည်ကိန်းသည်အဲ့ဒီစိတ်ကနေဟတရားဝတ္ထုမှာဒေါသဖြစ်လို့ပူသည်ရှိတော့သွေးတွေကရှံအုံနောက်မှာပူသည်အဲ့ဒီလိုမျိုးတဆင့်တဆင့်အကိုင်းအခက်သဘောမျိုးအုံနောက်အဖျားကိုမြင်နာလေးနဲ့စိတ်အုံနောက်မှာရှိတယ်လို့ပြောသည်အိုသူတော်ကောင်းတို့စိတ်ဘယ်မှာရှိသည်ဟတရားဝတ္ထုမှာကိန်းသည်တခြားတခြားဒီမှာလည်းဖြစ်တတ်သည်မျက်စိနာနှာခေါင်းလျှာကိုစိတ်မှာလည်းဖြစ်တတ်သည်သောဘာတော်လည်းပဲမိမိတို့တရားအထုတ်တဲ့အခါမှာနှလုံးအိမ်အကြီးကိုကြည့်ပြီးတော့ကိုယ်စိတ်ကိုပြေအောင်ကြည့်တဲ့ဤဆရာသမားတွေပေးတာလည်းရှိသည်မရှိဘူးလားရှိတာဒေါသဖြစ်နေရင်ကိုယ်နှလုံးသွေးဘလို့အယောင်ဟာလောဘဖြစ်နေဘလို့အယောင်ဆိုတဲ့ကရှိပြီးသားပါပြောချင်တာကတော့ကိုယ်စိတ်အကြောင်းကိုယ်သိမှကိုယ်စိတ်ကလေးကိုစောင့်ရှောက်နိုင်သည်ဟုတ်လားခဏအဓိကထားပြောချင်တာကကိုယ်စိတ်နဲ့ကိုယ်ကိုဖြစ်အောင်လုပ်လှူရင်လည်းပဲဘာကြောင့်ညာကြောင့်မှမလှူနဲ့ဟုတ်လားတိလားဆောက်ရင်လည်းဘာကြောင့်ညာကြောင့်မှမဆောင်နဲ့ဘယ်ကုသိုလ်ပဲလှုပ်လှုပ်နိဗ္ဗာန်ရောက်ခြင်းနဲ့စိတ်ကိုယ်စိတ်နဲ့ကိုယ်ကိုဖြစ်အောင်ကြိုးစားဟုတ်လားဒုရင်ကမံဧကစာရံအတရိရံဂုဟာတယံရေစိတ်တံတယမိတံတိမောက်ခန္တိမာရဗန္ဒနာရေသူတော်ဖြစ်ရေအသင့်တွေးလျက်ယဉ်ကျေးအောင်ဆုံးမလိုတဲ့ပုဂ္ဂိုလ်တို့သည်စိတ်တံအာယုံတောင်းပြောင်းအကြောင်းကြောင့်ကြောင့်ဆိုးကောက်နှသွဲဆန်းကျေသောစိတ်ကိုတန်ရမိတ်တန်ဒီမကောင်းမဖြစ်အကောင်းဖြစ်အောင်စင်စစ်ပုံသေးစောင့်ရှောက်တော်မူနိုင်ကြလေကုန်တည်းဒေသူတော်ဖြစ်ရအသင့်တွေးလျက်မိမိစိတ်ကလေးကိုယဉ်ကျေးအောင်စောင့်ရှောက်နိုင်တဲ့သူတော်ကောင်းတို့သည်မာရဗန္ဒနာ 1500 ကိလေသာတို့ရဲ့မာနတွေသိမ့်ပိုက်ထားတဲ့ဟောဒီလောကကြီးမှာမောက်ခန္တိလွံ့မြောက်နိုင်ညလေကုန်ဤမိမိစိတ်ကိုယ်သာစောင့်ရှောက်တန်ត្រာလောကကြီးတွေကမလွတ်နိုင်ဘူးလားလွတ်နိုင်လားလွတ်နိုင်တယ်တဲ့နိဗ္ဗာန်ရောက်ချင်းစိတ်ကိုဘာလို့ရမှာလဲအဲ့ဒါလေးအဓိကထားပြောချင်တာပါစိတ်ကလေးဘာလို့ရမှာလဲစောင့်ရှောက်ပါတဲ့ကိုယ်စိတ်ကိုသူများလာစောင့်ရှောက်လို့မရဘူးကိုယ်စိတ်ကိုစောင့်ရှောက်တတိလေးနဲ့စောင့်ရှောက်ဉာဏ်လေးနဲ့စောင့်ရှောက်တဲ့ဘုရားရှင်ကိုတော်မြတ်ကြီးတာဝတ္ထိပြေမွန်ဇေဒဝန်ကျောင်းတော်မှာသတင်းသုံးတော်မူတဲ့အခိုက်ခုမတရားအစခုမတာဝတိရောက်တာဘုရားရှင်ကိုယ်တော်မြတ်ကြီးတာဝတိပြေမွန်ဇေရဝံကျောင်းတော်မှာသတင်းသုံးတော်မူတဲ့အခိုက်ဟိုးနေစုံနေဘုရားတွေဘုရားရှင်ကိုယ်တော်မြတ်ကြီးကတရားလိုက်ခေါ်တော့တောရွာလေးတစ်ခုမှာမောင်နှမလေးနှစ်ယောက်ရှိအကိုကြီးကတန်ခရခိတာတဲ့ညီမလေးကလည်းရှိမောင်နှမနှစ်ယောက်အဲ့ဒီအကိုက20ကျော်အစိတ်နဲ့တူပါလေဘုရားရှင်ကိုယ်တော်မြတ်ကြီးတရားလာခေါ်တယ်ဆိုတော့တရားတွေနာမို့တရားနာပြီးတော့မှနားလေသဘောပေါက်သွားတော့အိညာတီထောင်လူတို့ဘောင်မှာနေရင်မြင့်မြတ်တဲ့အကျင့်တရားတွေကိုကျင့်ဖို့လွယ်လိမ့်မည်မဟုတ်ငါသည်ယဟန်ဘောင်ကိုဝင်သာသနာဘောင်ကိုဝင်ရှင်ယဟန်ဝတ်ပြီးတော့တရားဓမ္မတွေကျင့်ကြံအားထုတ်ရရင်ကောင်းမှာပဲဆိုပြီးတော့ညီမလေးကိုတိုင်ပင်သည်တန်ခါရခိတဆိုတော့တန်ခါတွေကိုစောင့်ရှောက်တာနာမည်ခေါ်တာကိုကတန်ခါတွေဝေယဝဆလုတ်ပြီးနေတဲ့သူကိုတန်ခါရခိတလို့ခေါ်တယ်တရားတွေကိုစောင့်ရှောက်တဲ့သူကိုဓမ္မရခိတလို့ခေါ်တယ်ဘုရားရှင်ကိုယ်တော်မြတ်ကြီးကိုစောင့်ရှောက်တဲ့ပုဂ္ဂိုလ်တွေကိုဗုဒ္ဓရခိတံလို့ခေါ်တဲ့အတိဘေကအခုတန်ခါတော်တွေစောင့်ရှောက်ဝေယဝဆတန်တဲ့အမျိုးကောင်းသားကညီမလေးနဲ့တိုင်ပင်။အညီမရဲ့ငါကတော့အဲ့ဒါသာသနာပေါင်းမှာဘုရားရှင်ကိုယ်တော်မြတ်ကြီးထံမှောက်
သာသနာတော်မှာအဲ့ဒါတရားတွေကြည်ညာနေတယ်ဆိုတော့ညီမလေးကနေအကိုကြီးချစ်ပေးမဲ့ကောင်းတဲ့အလုပ်လုပ်တာဆိုတော့ခွင့်ပြုလိုက်အကိုကြီးကဘုန်းကြီးဝတ်သွားဘုရားရှင်ကိုတော်မြတ်ကြီးထံမောက်ရောက်သာသနာဘောင်ဝင်သိပ်မကြပါဘူးတကုတ်အဋ္ဌိဘတ်တွေပြည့်စုံတဲ့ယဟန္တာကြီးဖြစ်သွားသည်ယဟန္တာကြီးဖြစ်သွားပြီညီမဖြစ်တဲ့ပုဂ္ဂိုလ်နှမဖြစ်တဲ့ပုဂ္ဂိုလ်ကအိမ်မှတယောက်တည်းကျန်တော့မတင့်တယ်တဲ့အတွက်အဲ့ဒါအိမ်အောင်ပြုတ်လိုက်ရမိန်းကလေးတယောက်တည်းနေလို့မကောင်းဘူးပေါ့ဟုတ်တယ်မို့လားမင်းကလေးတယောက်တည်းနေလို့မကောင်းတော့အဲ့ဒါဆွေမျိုးသားချင်းတွေကအိမ်အောင်ချပေးလိုက်တော့အိမ်အောင်ကျသွားသူအိမ်အောင်ပြုတ်တယ်ဆိုတာကမဖြစ်လို့မပြုတ်ချင်မဲနဲ့ပြုတ်ရတာမဟုတ်ဘူးတဲ့မဖြစ်လို့ပြုတ်ရတာလူလောကမှာနေရထိုင်ရတာအဆင်မပြေမှာမဟုတ်လို့ပြုတ်ရတာပေါ့ဟုတ်လားဘာလို့ပြုတ်ရတာအဆင်မပြေမှာအဆိုးလို့မဖြစ်လို့ဘာလို့ရတာလဲဒီလူတွေကမသိဘူးဖခင်လက်ထက်ပဲခေါ်တာကောင်းတယ်မဖြစ်လို့ပြုတ်လိုက်တော့အဲ့ဒီမှတင်လေအကိုကြီးဖြစ်တဲ့ပုဂ္ဂိုလ်ကတန်ခရခိတာနှမလေးဖြစ်တဲ့ပုဂ္ဂိုလ်ကအကိုကြီးကိုကြည်ညွန်းလို့ချစ်လွန်းလို့သားယောက်ျားလေးမွေးတော့လည်းပဲတန်ခရခိတာလို့မိတာအဲ့ဒီတန်ခရခိတာသားလေးကအရွယ်ရောက်လာသည်အသက်20ပြည့်ညံညံမဲအသက်ကြီးလိုက်ကြဆိုအသက်20ပြည့်သွားပြီဘာကြီးဖုန်းကြီးကလည်း40တောင်50လောက်ရှိသွားပြီပေါ့ဘာကြီးကလည်းတန်ခရခိတာမောင်တူမောင်ပစင်းကလည်းပဲတန်ခရခိတာအဲ့ဒါအဲ့ဒီတူလေးကိုဘာကြီးဖုန်းကြီးကအသက်20ကျော်တော့ယောဟန်ပြန်ပြီးတော့ရှင်ယဟန်ခံပေးလိုက်တာယဟန်ခံပေးလိုက်တော့ယဟန်ဖြစ်သွားအဲ့ဒီမှာဘာကြီးဖုန်းကြီးနဲ့တူတူနေဝါဆိုတော့အဲ့ဒါဘာကြီးဖုန်းကြီးကသဝတိပြန်ဝါဆိုသူတော်မောင်ကယွာချောင်းမှာကြံခဲ့ဝတ်ချင်လို့ရမဘူးဘာကြီးဖုန်းကြီးကိုကြောက်လို့ဘာကြီးဖုန်းကြီးကိုယိုသေးလို့အမေလှုပ်တဲ့ပုဂ္ဂိုလ်ကလည်းတိုက်တွန်းလို့ဝတ်ထားတာဝတ်ထားတော့အဲ့ဒီဝါတွင်မှာပဲသူကဝါဆိုယွာမှာဝါဆိုဘာကြီးဖုန်းကြီးကသဝတိမှာဝါဆိုဝါဆိုတင်ငန်းကဝါဆိုတင်ငန်းကတ်တယ်ဆိုခုဝါဆိုဥကတ်တာမျိုးမဟုတ်ဝါတွင်းမှာကတ်တာကတ်ပြန်တော့လည်းပဲတင်ငန်းကိုဦးဇင်းတို့ချုပ်ပြီးဆိုးပြီးသားတွေမဟုတ်ဘူးတန်ငါတော်တွေအတွက်ပိဿကြီးတွေကတ်တာပိဿကြီးတွေကတ်တော့တန်ငါတော်တွေကပရိက္ခရာ၈ပါးမှာပါတဲ့အတ္တီအချီတွေနဲ့ဘာလို့ကိုယ်တိုင်ချုပ်ရတာတင်လုံးသားတွေနဲ့ဖြတ်အတ္တီအချီတွေနဲ့ချုပ်အဲ့လိုလုပ်ရတာအဲ့ဒီဝါတွင်းမှာဝါဆိုတင်ငန်းနှစ်ထည်ရပါသည်တစ်ထည်က9တောင်တစ်ထည်က8တောင်8တောင်အသားတွေကပို့ပြီးတော့ကောင်းပါသည်တူတော်မောင်တန်ကရခိတယဟန်တော်ကအဲ့ဒီ9တောင်သင်္ကန်းကိုသူချုပ်ဆိုးပြီးဝတ်လိုက်သည်7တောင်ကိုတော့တင်ထားတယ်ဘသူ့ဖို့ဘာကြီးဖုန်းကြီးကိုလူဖို့တန်ခါတော်တွေဘုရားရှင်ကိုတော်မြတ်ကြီးလက်ထက်တော်တုန်းကသတင်းဝါလာကြွေဘုရားတော်ဖူးကြတာတန်ဝဋ္ဌိပြည်ကိုသွားသည်အဲ့ဒီတူတော်မောင်ကလည်းပဲသတင်းဝါလာကြွတော့သူသင်္ကန်းချုပ်ထားတဲ့ဟာလေးကိုဝတ်ယုံဘာကြီးဖုန်းကြီးအတွက်သင်္ကန်းပိတ်စာလေးကိုထည့်တပိတ်ကလေးလွယ်နေပူတယ်နဲ့တူပါတယ်သတင်းကြော့တစောင်းမို့ဆိုတော့နေ့နဲ့နေပူတော့ဆောင်းဦးနေဆိုတော့နေကန်လို့ရအောင်ထမ်းရက်တောင်ကြီးထပ်သွားဒီလိုရက်တောင်မျိုးမဟုတ်ဘူးဟုတ်ကအရွက်ကလည်းထမ်းအယိုးကလည်းထမ်းတွေ့ဘူးတယ်တော့ခေါက်ကြီးအကြီးကြီးသူကနေပူလဲဒါနဲ့ကာလာပဲမိုးရွာလဲဒါနဲ့ကာလာပဲအိုက်ရင်လည်းဒါနဲ့ပဲခတ်တာပဲထမ်းရက်တောင်ကြီးထမ်းပြီးတော့တပိတ်လွယ်ပြီးသွားတဖြည်းဖြည်းတဖြည်းဖြည်းတဖြည်းဖြည်းနဲ့သွားတရက်နှစ်ရက်သုံးရက်ဒီလိုပဲသွားလိုက်တာဘယ်ရောက်သွားသာဝတိရောက်တန်ဝတိကျောင်းရောက်သွားတယ်ဆိုတော့ကျောင်းမောင်ဝါကြီးဦးဇင်းတို့အိန္ဒိယရောက်ခဲ့တော့မှသိကျောင်းမောင်ဝါကြီးကနေပြီးတော့ကျောင်းလေးကအများကြီးရှိတာဘေးပတ်လည်မှာကျောင်းမောင်ဝါကြီးကဝင်သွားပြီးတော့နီးတဲ့ယဟန်တော်ကိုမေးသည်တန်ခါရခိတမထေမြတ်ကြီးဘယ်မှာသတင်းသုံးပါတယ်လဲဖခင်ဘယ်မှာသတင်းသုံးတယ်ပေါ့အဲအဲ့ဒီသုံးတယ်ဆိုတော့သွားတော့ကျောင်းကတော့ကောက်ပိတ်ထားတယ်ပိတ်ထားတော့ဝရန္တာရှိတဲ့နဲ့တူပါတဲ့အသားလေးသပိတ်လေးချရက်တောင်ကြီးချနေရာလေးပါလေးတပြက်စီးလဲခြေစေးရည်တွေပါလေးကြည့်မရှိရင်ဘေးကရေတွဲနဲ့ကဖြည့်အဲ့ဒါလို့နေတော့ရှိသေးတယ်ဘာကြီးဖုန်းကြီးကဘာသွန်းလုံတော့ဆုံးသွားခံနေတာဆုံးကံကပြန်လာဆယ်နာရီဆယ်နာရီခွဲလောက်လဲရောက်ရောဘာကြီးဖုန်းကြီးလည်းမြင်ရောသူအောက်ဆင်းဘာကြီးဖုန်းကြီးရဲ့တပိတ်ကလေးကိုယူဆုံးစားမဲ့တင့်တဲ့နေရာလေးမှာချဆုံးနေပါလေပြင်ဘာကြီးဖုန်းကြီးစီကိုပြေးလာခြေတော့ကိုရေဆေးပေးပုတ်သက်ဆေးပေးသည်ဒီဘာကြီးပဲဆွေလိုမျိုးလိုအားကိုးနေရတာဒီဘာကြီးကပဲဥပိ္ပဇေဆရာတို့ဆိုတော့အားကိုးပြီးနေရတာတဲ့သာသနာမှာဘာပြောပြောဘာကြီးဖုန်းကြီးအနာလာသုံးမွေးတွေဘာတွေပြင်ပြီးပြီးတော့ဘာကြီးဖုန်းကြီးကအရင်ဖုန်းသူကမဖုန်းရဲသေးဘူးဘာကြီးဖုန်းကြီးနဲ့တူတူချွေးတွေကစိုးနေတဲ့နဲ့တူပါတယ်နေပူပူကပြန်လာတော့သူရက်တောင်ကြီးနဲ့အသားလေးရက်လေးခတ်ပေးနေတယ်ဘာကြီးဖုန်းကြီးကသုံးဖုန်းနေရက်လေးခတ်နေတာစကားကပြောတာပေါ့ဘာကြီးဖုန်းကြီးဗျာတပည့်တော်ဝါဆိုရတာအဆင်ပြေပါတယ်ဗျာအင်းပေါ့ဘာကြီးဖုန်းကြီးကတော့ယဟန္တာလေးဖြစ်နေတယ်လေသုံးစားနေတဲ့အခါမှာထမင်းလုံးနဲ့ကစကားပြောမရဘူးအဲ့ဒါနဲ့ဘာကြီးဖုန်းကြီးကအင်းလို့ပြောတော့ဘာကြီးဖုန်းကြီးဗျာဒီဝါထွင်းမှာတပည့်တော်ကဝါဆိုသင်ကနှစ်ထည်တောင်ရတယ်ဗျာအင်းအင်းမပြောတာပေါ့
စကားပြောလို့မမြင်ဘူးအဲ့ဒါရတောင်ကြီးကသူကခတ်ပြီးကြောခတ်လိုက်မျက်နှာပဲခတ်လိုက်ကြောခတ်လိုက်ဟင်းနဲ့ဟင်းကွက်ကရင်ကောင်ခတ်လိုက်နဲ့လှုပ်တယ်။ဘိုင်းဘုန်းကြီးဗျာအဲ့ဒီမှာတထယ်9000ကတော့တပြီတော့ချုပ်ဝက်လိုက်တယ်ဗျာ။ဘိုင်းဘုန်းကြီးဗျာတပြီတော့8000ပိတ်စတော့ပါနေဗျာ။အဲ့ဒါဘိုင်းဘုန်းကြီးကိုတပြီတော့လူမလို့ပါဗျာဆိုတော့မအင်းတော့။ဆုံးလုပ်တယ်ဝါပြီးတော့ပါဇံထဲမှာမရှိတော့မှမောင်ပစင်နဲ့ဒုမြပြည်စုံပြီတဲ့။အလူခံလာ။အလူမခံမှုဒါပေမဲ့တူမောင်ဖြစ်တဲ့တန်ခါတခိတမောင်ပစင်းကလည်းပဲဒါလူကျင်လို့လဲလာတာ။ဘာကြီးဖုန်ကြီးကိုနောက်တစ်ခါပြန်လျှောက်ပြန်ပြီးဘာကြီးဖုန်ကြီးတပြည့်တော်သင်္ကန်း8000သင်္ကန်းအသားလေးကကောင်းပါတယ်ဖေ။ဘာကြီးဖုန်ကြီးအတွက်ခြံထားတာတပြည့်တော်ယူခဲ့ပါတယ်ဖေ။အလူခံတော်မူပါဖေ။မအင်းမှုအဲ့ဒါကြတော့။အရှင်နဲ့တို့များပြည့်စုံပြီလေ။နောက်တစ်ခါထပ်လျှောက်ပြန်တယ်အဲ့ဒါလည်းပဲမပြောတော့ဘူး။မဖြေတော့ဘူး။အဲ့ဒီမှာတင်တန်ခါတခိတမောင်ပစင်းကလည်းဒီပါကြီးကိုအာကုပြီးတော့ငါသာသနာတော်မှာဥပိ္ပစေအာကုပြီးတော့သာသနာတော်မှာနေတာတကယ်တမ်းကြတော့လေငါအမေရဲ့အကိုဆိုလို့ဒါပဲရှိတာဆိုပြီးမျိုးဘာကြီးကမှငါလူတာမယူဘူးငါစိတ်ဆိုးပြီးငါမကြည်နပ်ဘူးဆိုရင်တော့တော်ပြီတဲ့လူထွက်တော့မယ်ဆိုပြီးတော့အဲ့ဒီမှာလေရတောင်ကြီးချအဲ့တော့တပိတ်ကြီးယူရတောင်ကြီးလွယ်ပြီးတော့တုတ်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 နဲ့ပြန်သွားပြီရှစ်တောင်ပစိုးတော့ယူသွားတယ်ပြန်သွားပြီကြောင်းမောင်းကနေပြန်ဘာမှမပြောဘဲနဲ့ပြန်သွားပြီပြန်တော့ပြောဘောတဖြည်းဖြည်းပြန်ရွာပြန်ရောက်ပဲပြန်ရောက်သွားရွာပြန်ရောက်သွားပြီရွာလည်းပြန်ရောက်တော့သူကစဉ်းစားပြီလူထွက်တော့မယ်လေဘာကြီးဖုန်ကြီးလည်းအာကုလို့မရတော့ဥပ္ပစေလည်းအာကုလို့မရတော့ဆိုလူထွက်တော့မယ်ဆိုပြီးစဉ်းစားတော့ဟာလူထွက်တာကိစ္စမရှိဘူးစားရစ်တော့ရေးရရှိသေးတယ်ဖုန်ကြီးလူထွက်ဆိုတာမလွယ်ဘူးစီးပွားရေးလုပ်ဖို့လိုတယ်စီးပွားရေးလုပ်ဖို့ဆိုရင်ငါဘာလုပ်ရအောင်မလဲအရင်နီးလုပ်ရဲဆိုတော့ဘာသွားတတိယရှစ်တောင်ပစိုးသွားတတိယတာရှစ်တောင်ပစိုးတတိယတာတတိယတော့ဟာဟုတ်ပြီဒါရောင်းစားမယ်ဟေဆိုသွားရောင်းလိုက်တာနိတတောင်တစ်ချက်နဲ့ရှစ်ချက်ရရှစ်ချက်ရတော့ပတ်စံလေးရှစ်ချက်ငွေရင်းကားလေးဆကြည့်ပြီးတော့ဘုန်းကြီးလူတွေစဉ်းစားပြီဝက်မွေးရကောင်းမလားစားတယ်တော့မပါပါဘူးကိုယ်စိတ်ကူနဲ့ကိုပြောတာဘုန်းကြီးလူတွေတည်းသူလူထွက်တော့မယ်လူထွက်ပြီဆိုကြတဲ့ကစဉ်းစားချင်တာစဉ်းစားပြီကိုဟုတ်တယ်မလားဟာဘုန်းကြီးလူတွေနဲ့ဝက်နဲ့မကိုက်ဘူးတရွာလုံးကရိုက်ထုံမှာပေါ့ဒါပေမဲ့သူကဆင်ဟာစိတ်မွေးရတာကောင်းတယ်စိတ်ဆိုတာကတစ်နှစ်ကိုနှစ်သားကြတယ်တစ်သားကြရင်နှစ်ကောင်ကြတာအမေဒါအတွက်ချိကြိုက်တယ်ဘာမှလည်းကြွေးစရာမလိုဘူးလွတ်ထားလိုက်ရင်မဖြစ်နဲ့တွေးရလျှောက်စားတာပဲအဲ့ဒီမှာပတ်စံလေးရှစ်ချက်နဲ့စိတ်နှစ်ကောင်ဝယ်လိုက်စိတ်နှစ်ကောင်ဝယ်လိုက်တော့အထီးတစ်ကောင်အမတစ်ကောင်ဝယ်လိုက်တယ်ကိုင်ကြည့်တစ်နှစ်ပဲရှိသေးတယ်ဘယ်နှကောင်တိုးပြီလေးကောင်တိုးပြီနှစ်နှစ်ဆိုတော့အာမကဘူး16ကောင်စားတော့စားတော့စားတော့တိုးလာ၄၅၆နှစ်လဲကြာရောစိတ်အုပ်ကြီးဖြစ်လာပြီစိတ်အုပ်ကြီးဖြစ်လာတော့စိတ်တည်းကြီးစိတ်အုပ်ကြီးဖြစ်လာတော့ဘာပြောပြောလေလေးဝယ်လိုက်ပြီဘုန်းကြီးလူတွေဘာဝယ်ပလဲလဲဝယ်ပြီလဲဝယ်တော့နွားကလည်းဝယ်ရပြန်ပြီနွားတို့ညင်ရတာကတစ်မျိုးနွားစားကြီးရိတ်ရတာကတစ်မျိုးစိတ်ကြောက်ရတာကတစ်မျိုးဆိုတော့တယောက်တည်းမဖြစ်တော့ဘာလို့အောင်မဲသူတို့လူများကြာလို့အဲ့ဒါမိမယူလိုက်ရောအဲ့ဒါယူပြီးတော့လေအဲ့ဒါလောက်ကင်စားတောက်နေလိုက်တာဘာမှမကြပါဘူးကလေးကအဲ့ဒါ9နဲ့6နဲ့အရွယ်ရောက်ရှင်ပြုတ်ပေးခြင်းလားမလုပ်ပေးခြင်းအဲ့ဒီကြမ်းမှသတိရပါသည်ဘု து သတိရဩဘလောက်ကောင်းတော့စီးပွားဖြစ်တော့ကဘာကြီးဖုန်ကြီးသတိမရဘူးကဲကလေးရှင်ပြုတ်ပေးခြင်းမှအကြောင်းသတိရတာအဲ့ဒီမှလည်းဘာလုပ်တော့ဆိုရင်လေအဲ့ဒီဖုန်ကြီးလူတွေကနေကဲမိမရေတင်ဟိလဲတွေဘာတွေလဲရှိတော့လဲရင်တိတယ်နော်လဲရင်လေနောက်ကကော့ပြီးတော့ရှေ့ဦးဆိုင်နေတာအမလေးနွားကြီးနှစ်ကောင်ကလည်းလှလဲရင်ကာကျိုးတန်စာလေးဆင်တင်ဟိတ်သားလေးတန်ခါလိန်ဟိတ်အေးစီပုံးလဲတင်ဟိတ်ဆိုင်လဲတင်ဟိတ်ငပြောကင်လဲခုတ်တင်ဟိတ်ဟိုးကန်လေးကနေရန်ထားတဲ့ငါလှမ်းထားတဲ့ငရမ်းကြောက်တွေလဲတင်ဟိတ်ဆိုဟာလဲကြီးပေါ့အပြစ်တင်တာပေါ့တင်ပြီးတော့လဲရင်လေးနဲ့ဇနီးမယားရဲ့ခင်မွန်းယောက်ျားရဲ့သားလေးရဲ့သုံးယောက်တန်ဝတ်ထီကိုလဲမောင်းသွားပြီခုလိုလမ်းနေမကောင်းတော့ကဒင်းနေရောဘာတွေရောသွားတာပေါ့ကဒင်းသွားလဲအာဖုန်ကြီးလူတွေကအရှိကလဲမောင်းနောက်ကဇနီးမယားကကလေးထိန်ဆိုတော့လဲတွေဘာတွေလမ်းတွေလဲကြမ်းပြီဆိုလို့ရှိရင်လေဖုန်ကြီးလူတွေကနောက်လဲပြီးတော့ဟဲ့မိမတေချာကင်ထားနော်ကလေးပြုတ်ကြမယ်အဲ့ကြတော့ဟိုကဒကမကစိတ်မရှိဘူးခဏခဏအဲ့ဒါဆိုတော်ပဲချီတော့ကြုံမောင်းမယ်တန်နေသမှာကြည့်လို့မကောင်းမောင်းငါမောင်းမယ်တဖြည်းဖြည်းနဲ့မောင်းပြီးတော့သွားလိုက်တာနောက်စိတ်မချရှေ့မောင်းနောက်စိတ်မချလဲကြည့်ရှေ့မောင်းနဲ့မောင်းသွားတာကဲသူမောင်းနေမှပဲလဲပင်တစ်ခုကကပ်ပြီးတော့လေကဒင်းယိုးကိုဖြတ်တဲ့အချိန်မှာကဒင်းတစ်ဖက်ပေါ်ဘာလုပ်သွားလဲတက်သွားတယ်ဘိန်းတစ်ဖက်ကလက်ကြီးဘာဖြစ်သွားလဲစောင်းသွားပြီလက်ကြီးစောင်းသွားပြီစောင်းနေတော့မှလည်းဟဲ့သေချာကြိုင်တော့လို့နောက်လက်ပြောမယ်လေလို့ရောကလေးအလျှော့ဆိုပြုတ်ကြ
ချောစုပြုတ်ကြတော့နွားနဲ့ဖင်ကြားလေးလဲပိအောင်နာသွားကြတော့လဲပိကကဒင်းရွက်ကျော်ပြီးတော့အကြလဲပိမှာကွက်တိကလေးဘာဖြစ်သွားလဲသိသွားရောအဲ့ဒီကြမှာဘုန်းကြီးလူတွေကလည်းဘာပြောကောင်းမလို့ကင်ထားတဲ့တပြားနှင်နံနဲ့ဒီကောင်မဆိုပြီးတော့လေနောက်လဲပြီးတော့အာရပါရဆော်ထဲ့တာဘာကြီးဘုန်းကြီးခေါင်းကိုရက်နေတဲ့ရက်တောင်နဲ့ခောက်ချတာတကယ်လူထွက်တာလားစိတ်ကူးနေတာလားစိတ်ကူးနေတာအော်စိတ်ကူးနေတာရိုက်တာဘာလို့ရိုက်တာတကယ်ရိုက်မိတာကဟိုကတကောအပင်ရင်ရတဲ့ဆရာတော်ကြီးလေယဟန္တာကြီးဆရာတော်ကြီးကလှည့်ပြီးဘာဆရာတော်ကြီးကမော့ကြည့်တော့မောင်ပစင်ကိုမိမမနိုင်နဲ့ငါဆော်ရတာဒူရင်ဂမန်ဧကစာရံအတရိရံဂုဟာတယံရေစိတ်တံတယမိတံတိမောက်ခန္တိမာရဗန္ဒနံရေသူရောဖြစ်ရေအသင့်တွေးလျက်ယင်ကြည်အောင်ဆုံးမလူတဲ့ပုဂ္ဂိုလ်တို့သည်စိတ်တံအယုံတောင်းပြောင်းအကြောင်းကြောင့်ကြောင့်ဆုကောက်နှစ်သွဲဆန်းကျဲသောစိတ်ကိုတယမိတံတိမကောင်းမဖြစ်အကောင်းဖြစ်အောင်စင်စစ်ပုံသည်စောင့်ရှောက်နိုင်ရလေကုန်၏သူရောကောင်းတဲ့သူရောကောင်းမဟုတ်တာနဲ့အဲ့ဒါကွာတာပဲကိုယ်စိတ်ကိုစောင့်ရှောက်နိုင်တာနဲ့မစောင့်ရှောက်နိုင်တာနဲ့မကွာဘူးလားကွာလားရိုက်တာကဘာလို့ရိုက်တာရိုက်ပြီးတော့ဘာလို့ရိုက်ပြီးတာတူတူပါပဲရိုက်တာလည်းဘုန်းကြီးရိုက်လို့ဘုန်းကြီးထိပါဗောအဲ့ဒီကြတော့မှဆရာတော်ကြီးကဟဲ့မောင်ပစင်ကိုမိမမနိုင်မဲငါကောင်းရိုက်ရလားလို့ပြောတာအဲ့ဒီကြမှာရှက်ရှက်ကြီးနဲ့လေအဲ့ဒီကြမှာထွက်ပြေးတာတကယ်ဒီတစ်ခါတကယ်နော်စောတော့ကဝတ်တည်ချက်တွေမွေးစိတ်တွေမွေးတာမဟုတ်ဘူးအခုကြမှာတကယ်လည်းထွက်ပြေးရောဘုရားရှင်ကိုတော်မြတ်ကြီးကျောင်းဝင်းထဲမှာတန်ဃာတော်တွေရှိတာကိုရှိတယ်မဟာဒီကိုတော့သင်္ကန်းဘိုးယူပါရကြီးနဲ့ထွက်တပိတ်လည်းမပါတော့ဘူးရက်တောင်လည်းမပါတော့ဘူးလူထွက်အခုမှထွက်မှာကိုအဲ့ဒီကျမှထွက်ပြေးတာဘိုးယူပါရနဲ့ထွက်လဲပြေးတော့တခြားသင်္ကန်းတွေကတွေ့တော့ဝိုင်းဖန်ဖန်ပြီးတော့ဘုရားရှင်ကိုတော်မြတ်ကြီးထံမောက်ခေါ်သွားသည်ဘုရားရှင်ကိုတော်မြတ်ကြီးကမေးတော့အကြောင်းစုံပေါ်သည်ဟုတ်လားအဲ့ဒါကြောင့်မို့ဘုရားရှင်ကိုတော်မြတ်ကြီးဒီတရားဟောပြတာဒီတရားဟောပြတဲ့အတွက်ကြောင့်ပဲဒီတရားလဲနာပြီးရောအဲ့ဒီသင်္ကန်းရခိတအဲ့ဒီမောင်မစင်လူကိုထွက်လို့မရတော့ဘူးသောတာပန်ဖြစ်သွားတယ်ဟုတ်လားဦးဇင်းတို့လေဒါကြောင့်မို့ဆုံးစားရင်ကိုနာရက်ခတ်တဲ့လူဆိုကြောက်မှကြောက်ကြိုပြောထားတာတော့တို့ကတော်သေးတယ်ထမ်းရက်တောင်မဟုတ်ဘူးဟိုကတိပါရက်တောင်နဲ့ပလို့တခါတလေကိုမထီဘူးဇွန်းနေပါလေထီတာတို့ဘာတွေတွေးပြီးခတ်ထုတ်လိုက်မှန်းကိုမသိခဏခဏသင်္ကန်းလျှော်မရတာစီရီပေးတာတို့ကြောက်အိုးသူတော်ကောင်းတို့ကိုစိတ်အကြောင်းကိုတိလိုက်စမ်းမအဝေးမသွားအနာမနေဟုတ်လားကိုစိတ်ကလေးအဝေးမသွားပဲနဲ့ခေါ်ဒီမောင်ပစင်းကရွာပြန်နေထင်လူထွက်တယ်ထင်အဝေးမသွားပဲနဲ့သွားတယ်ထင်လို့ဒုက္ခရောက်သည်ဟုတ်လားဒီလူတွေကိုစိတ်အဝေးသွားလားအနာအနီးကိုလည်းမနေပါဘူးစိတ်ဆိုတာဖြစ်ပြီးပြက်ပေါ်ပြီးပြောင်းထင်ရှားပြီးချုပ်ပါသည်အဲ့ဒီစိတ်ကလေးဖြစ်ပြီးပြက်ပေါ်ပြီးပြောင်းထင်ရှားပြီးချုပ်တော့လည်းပဲမကောင်းမဖြစ်အကောင်းဖြစ်အောင်ကိုစိတ်ကိုသတိဉာဏ်နဲ့စောင့်ရှောက်လိုက်စမ်းပါတဘောမောက်လားမသိဘူးကိုစိတ်ကိုဗာနဲ့စောင့်ရှောက်ရမှာလဲတတိညာနဲ့စောင့်ရှောက်လိုက်စမ်းမှာသာသမီတွေကိုမိဘစောင့်ရှောက်လို့ရရင်ရမယ်ကိုစိတ်ကိုသူများစောင့်ရှောက်ပေးလို့မရပါဘူးတဲ့ကိုစိတ်ကိုစောင့်ရှောက်လိုက်စမ်းမှာမတိပဲစောင့်ရှောက်ရင်ပင်မန်းနေဟုတ်တယ်မဟုတ်လားမတိပဲစောင့်ရှောက်ရင်ထိမ့်မိနေတယ်တဲ့တိပြီးတော့စောင့်ရှောက်ရင်စောင့်ကြည့်နေတယ်တဲ့ကိုစိတ်ကလေးဗာလို့ရမှာလဲဟောဒီတန်ခါရခိတာကိုစိတ်ကလေးကိုစောင့်ကြည့်ရင်ဒီလိုမျိုးမဖြစ်ပါလေအမှန်ကအခုကခက်ကောင်းကောင်းတော့ခေါင်းရက်တောင်နဲ့ဆော်လိုက်လို့သူသောတာပန်အောင်ဖြစ်တာတစ်ချက်ဆော်လို့သောတာပန်ဆိုနှစ်ချက်ဆော်ရင်အဲ့လိုတော့လုံးလို့မရဘူးတော့ကြာဘုန်းကြီးတွေခေါင်းလိုက်ရိုက်နေဒုက္ခဖယားရှင်ကိုရမြတ်ကြီးနဲ့တွေးလို့တဲ့ဖယားတရားတန်ခါကိုကြည်ညိုလို့ငါတို့မှတကူကြည့်တဲ့ဖယားရှိလို့ဘုရားရှင်ကိုယ်တော်မြတ်ကြီးကတရားအမှန်ကန်နဲ့တရားပီးလို့တရားမပြောက်အောင်တန်ဃာတော်တွေကစောင့်ရှောက်လို့ဟောဒီအရှင်မြတ်ဘာဖြစ်သွားတာလဲသောတာပန်ဖြစ်သွားတာကိုယ်စိတ်ကလေးကိုယဉ်ကျေးလိမ္မာအောင်စောင့်ရှောက်လိုက်စမ်းမှစိတ်ဆိုတာအဝေးမသွားပါလေအနာမှလည်းသဘောပေါက်လားအဲ့ဒါအဝေးမသွားအဝေးမသွားအနာမနေရေးရေးရာရာတေးသေးချာချာကြည့်လိုက်စမ်းမှသေးသေးချာချာတိလိုက်စမ်းမမိုးလင်းကမိုးချုပ်တနေကုန်ငေးကလေးကအခုထိတဘွားကုံခဲ့ပါပြီအခုချိန်ထိအဝေးသွားတယ်လို့ထင်ရလေကုန်ဤအနားနေတယ်လို့ထင်ရလေကုန်ဤမရေမရဟုတ်လား
တတိညာမရှိဘဲနဲ့မရေမညာနဲ့ဘဝတွေကုန်ခဲ့ပါပြီမရေမညာနဲ့အချိန်တွေကုန်ခဲ့ကြပါပြီခဏိကစပြီးတော့ရေရေရာရာလေးရှိအောင်လှုပ်ဆမ်းပါအဝေးမသွားအနာမနေရေရေရာရာရှိပါတည်တည်ချာချာရှိပါတဲ့သဘောပေါက်လားမသိဘူးကိုယ်စိတ်ကလေးကိုစောင့်ရှောက်ဘလို့စောင့်ရှောက်ရမှာလဲဆိုကိုယ်ရင်ကြီးသဘောပေါက်တယ်လို့စောင့်ရှောက်ဟုတ်လားဘလို့စောင့်ရှောက်မှာလဲကိုယ်ရင်ကြီးကဘလို့သဘောပေါက်ငါကသာစဉ်းစားနေတာသိမှမဟုတ်ပါဘူးကိုမဟုတ်ဘူးသိကိုမသိဘူးဟုတ်လားအိုးသူတော်ကောင်းတို့တကယ်တရားအလုတ်အားထုတ်တဲ့အခါမှလည်းပဲဝိပဿနာအားထုတ်နေသည်ရှိသောကိုရှုနေတဲ့ယုတ်နံရှုနေတဲ့သူကိုအရှုခံယုတ်နံကမသိပါလေဟုတ်လားကိုကသိတဲ့ထင်နေတာနော်ဟုတ်လားအရှုခံနေတဲ့ယုတ်အရှုခံနေတဲ့နံရှုနေတဲ့ညံသူတို့အလုတ်သူတို့လုတ်နေကြလေကုန်ဤဘသူကမှဘသူကိုမတိနိုင်သဘောပေါက်လားမတိဘူးအဝေးလည်းမသွားအနားလည်းမနေရေးရရာရာသေးသေးချာချာတိလိုက်စမ်းမအိုတရားနာပရိသတ်အပေါင်းသူတော်ကောင်းတို့လမ်းလျှောက်သွားနေရင်လည်းပဲကိုစိတ်နဲ့ကိုကိုဖြစ်ပါစေတချို့ဈေးဝယ်သွားရင်လည်းကိုစိတ်နဲ့ကိုကိုမဟုတ်ဘူးနော်စိတ်ကဘယ်ရောက်နေတာလူကမရောက်သေးဘူးစိတ်ကဈေးရောက်နေတာအဲ့လိုအဖြစ်မခံပါနဲ့တကယ်တမ်းကြတော့ကိုစိတ်နဲ့ကိုကိုနေပြည့်အောင်ကြိုးစားလိုက်စမ်းမသွားရင်လည်းကိုစိတ်နဲ့ကိုကိုစားရင်လဲထိုင်းနေရင်လဲလမ်းလျှောက်ရင်လဲမတ်တရရင်လဲချက်ရင်ပြုတ်ရင်နဲ့လဲအိုးသူတော်ကောင်းတို့တရားပြောပြလိုက်ခြင်းမာသည်ကိုယ်စိတ်နဲ့ကိုယ်ကိုဖြစ်အောင်ဟုတ်လားဘသူကိုပဲစဉ်းစားစဉ်းစားဘဝကိုပဲစဉ်းစားစဉ်းစားအဲ့ဒီလူကိုမသိဘူးကိုယ်စဉ်းစားနေသမျှကလည်းအတုတွေကြီးပဲဟုတ်လားဘလို့နေနိုင်အောင်ကြိုးစားမယ်ဟုတ်လားနေနိုင်မလားနေနိုင်အောင်ကြိုးစားပါတဲ့ကိုယ်စိတ်နဲ့ကိုယ်ကိုနေနိုင်အောင်ကြိုးစားပါဘလို့ကြိုးစားမှဆိုတတိညာရှိတတိညာရှိတော့စိတ်ဆိုတာအဝေးမသွားဘူးဖြစ်ပြီးပြက်စိတ်ဆိုတာအဝေးမသွားဘူးဖြစ်ပြီးပြက်ကိုထင်ချင်းလို့တခုမှမဟုတ်ဘူးဖြစ်ပြီးပြက်ဆိုရင်အဲ့ဒါအပေါ်အလုပ်တွေမစင်းစားတော့ဘူးဟုတ်တယ်မို့လားဒီတိုင်းတော့သဘောမပေါက်သေးသဘောပေါက်ပြန်ရင်လည်းဘဟုတုတညာနဲ့ပဲသဘောပေါက်မြည်တကယ်ဝိပဿနာညာနဲ့ဒီယုတ်ဒီနံဒီခန္ဓာတွေကိုသဘောပေါက်သေးရှိတော့အပေါ်တွေမစင်းစားတော့ဘူးစင်စားဘုတ်ကိုအချိန်မပေးနိုင်တော့ဘူးအမှန်တိုင်းသိနေအမှန်တိုင်းမြင်နေအမှန်တိုင်းသိနေအမှန်တိုင်းမြင်နေအပိုးအချိန်ကိုမပေးနိုင်တော့ဘူးအခုအလကားနေရင်စင်စားတာနဲ့ကိုအချိန်ကုန်နေပြီကိုရင်ကြီးပြောသလိုငါကသာစင်စားနေတာသူကတော့သိမှမဟုတ်ပါဘူးဆိုတလောကလုံးကိုကိုဘယ်သူမှမသိဘူးဟုတ်လားတလောကကိုကိုကိုသိတယ်ထင်သလားတလောကလုံးကိုဘယ်သူမှမသိဘူးတဘောပေါက်တယ်နော်ခုပြောတာဒီယုတ်ဒီနံဒီခန္ဓာသင်္ခါရလောကကလည်းကိုကိုမသိတရားနာနေတဲ့ပရိသတ်တွေတလောကလုံးကလည်းကိုယ်အကြောင်းကိုဘယ်သူမှမသိကိုယ်အကြောင်းကိုအသိဆုံးဟုတ်လားကိုဉဏ်ရှိရင်ကိုယ်ရုပ်ကိုနံကိုကိုယ်အသိဆုံးကိုကသာစဉ်းစားနေသူတို့ကမသိပါဘူးမဟုတ်သိကိုမသိဒီရုပ်ကလည်းအဝေးမသွားဖြစ်ပြီးပြက်အနာမနေဒီနံကလည်းအဝေးမသွားဖြစ်ပြီးပြက်အနာမနေပစ္စုပန်ခဏတိုင်းခဏတိုင်းမှာဆုံတဲ့ရုပ်ဆုံတဲ့နံအသိဉာဏ်နဲ့ကြည့်တခုကမှအဝေးမသွားအနာမနေဘူးဖြစ်ပြီးပြက်ပေါ်ပြီးပျောက်ပါပဲတဲ့ဗုဒ္ဓနုဒ္ဓတိဓမ္မနုဒ္ဓတိသံဃာနုဒ္ဓတိတမထပွားရင်ဆရာရဲ့ဂုံကျေးဇူးကိုသိရင်ဆရာသမားတွေရဲ့ဂုံကျေးဇူးတွေဟာအဝေးမသွားပါဘူးတဲ့အနားမှာလဲဒရန်ကြီးကလည်းအနားမနေပါဘူးလို့အဲ့ဒီသဘောကိုနားလည်တဲ့အပြင်အဲ့ဒါတမထပေါ့နားလည်တဲ့အပြင်တလောကလုံးဟာတဲ့သူ့အလုပ်သူ့လုပ်ဘယ်သူမှအဝေးလည်းမသွားဘူးအနားလည်းမနေဘူးဖြစ်ပြီးပြက်ပေါ်ပြီးပျောက်ထင်ရှားပြီးချုပ်နေပါတယ်ဆိုရင်သံဃာရခိတတူတော်မောင်ယုံလို့ရတောင်ခေါကြီးနဲ့လဲရိုက်เสียမလိုဘူးเนาะဒါကလွယ်လွယ်ပြောလို့ဒါပါတတိညာမရှိလို့ကိုဘာကြီးဖုန်ကြီးယဟန္တာကိုတော့ရိုက်တယ်တတိညာမရှိရင်လက်ပံလို့ရက်တောင်ကိုင်းနေလို့လက်နဲ့ရက်တောင်နဲ့လက်နဲ့လွှဲရိုက်တယ်ဆိုရင်ဗဇက်ပံရင်လည်းဗဇက်တွေနဲ့မပြောဘူးလားပြောမှာလားတတိညာမရှိရင်ယဟန္တာတွေတောင်မှစော်ကားတာတွေဖြစ်တတ်တယ်ဖခင်တော်စော်ကားတာတွေလည်းတပုန်ကြီးကိုဟုတ်လားကိုစိတ်ကလေးကိုတော့ဘာလို့ရမှာလဲကာယကံတွေကိုလည်းစောင့်ရှောက်ဝစီကံတွေကိုလည်းစောင့်ရှောက်မနောကံတွေကိုလည်းစောင့်ရှောက်အဓိကကတော့ကိုယ်စိတ်ကိုစောင့်ရှောက်ရင်အန္တရာယ်ကင်းပါလေတဲ့ကောင်းကျိုးချမ်းသာတွေရပါတယ်။ဘာကြီးလဲအရင်ဥပ္ပစ္စေလဲအရင်တကိုးကြီးတဲ့ယဟန္တာကြီးတောင်တတိညာလွတ်တော့ဘာနဲ့ရိုက်မိတာလဲ။ရက်တောင်နဲ့ရိုက်မိတာခဏိကစပြီးတော့ဘသူကိုမှတတိညာနေလွတ်ပြီးတော့ဘာမှလည်းမပြောဘာမှလည်းမလုပ်ဘာမှလည်းမစင်စားပဲနဲ့ကိုယ်စိတ်ကလေးမှာရှင်းအောင်နေနိုင်သဖြင့်ကိုယ်စိတ်အကြောင်းကိုသိကိုယ်စိတ်အကြောင်းကိုသိပြီးတော့
ီယုတ်ဒီနံဒီခန္ဓာတွေရဲ့ဖြစ်တဲ့သဘောပြက်တဲ့သဘောကိုမြင်ဝန်းထင်ထင်ညံနဲ့မြင်ပြီးတော့ဘုရားရှင်ကိုရမြတ်ကြီးရဲ့ဂုံအဝေးမသွားဒရတ်ကြီးအနာမနေဆရာသမားရဲ့ဂုံအဝေးမသွားဒရတ်ကြီးကအနာမနေတာကိုသဘောပေါက်ပြီးတော့မိမိတို့ဘုရားတရားတန်ခါကြည်ညိုတဲ့သူတော်ကောင်းတွေပြီးပြီးကိုယ်စိတ်ကိုယဉ်ကျေးအောင်ဆုံးမနိုင်သဖြင့်စိတ်ယဉ်ကျေးပြီးတော့ယဉ်ကျေးတဲ့စိတ်လိမ္မာတဲ့စိတ်သူတော်ကောင်းဖြစ်တဲ့စိတ်ကပေးတဲ့ကောင်းကျိုးချမ်းသာတွေကိုရရှိစံစားခံစားနိုင်ကြဂုံပြီးလျင်အမြတ်ဆုံးချမ်းသာဖြစ်တဲ့နိဗ္ဗာန်ကိုရရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း